Alome in the Santinano. In them Sandigema, the eye by Shimpid, the Ashia. About that, the own Joseph, the Chico Buzo, whom your man shall grow Java. Namo Dada Bhagavado Arahado Namo Dada Namo Dada Bhagavado Arahado Namo Dada Namo Dada Bhagavado Arahado Namo Dada Dinendo Dinadamia Alo, Ming Lava, Dinit Natal, Nisanda, the Kunit, Shilabai, Noye, Chada Brinipo, no? No, the shit Benida, Tila, Tila would this if you're at Shadam Hogo, Neighbor Key would watch in a Bogodia, almost a permit in a Bogodia. Tila is some hope, no? As our corner legend, Jenna on your opinion. Tila, good in a Mazin. Sean, Peter, Sound. Sounds like I was in a good hand. Good at the Apa, Sa, Yena. Take out a mutual respect. The end of the laser book, logo load. Lurie, Wama Bono. The end of the laser book, the end of the Manam Chowsen. Pian Wega Levy, Bama, Dujambo. Tom Ho, Shanduga Levy, Buduma Biama. Canada near Galama, Babilo Yandu Shapimale. Yandu Shantiamali. Yandu Pinivisi, Meshupian, Pandiamali. Tabimeli, Meshuga Nida, Yandu Pedro, Yaibe. Chaja Mobu, Nale Mumabu. Yandia, Blazabu, Tariam Hodibu. No? Najamo Shawame, Sawame. Macon Sean Macon Muslim Shaw or Muslim Song Muslim song. Sure, say go time. Not do anything by no. Have you made it? Few on say go time. Oda yet that being you done, yeah, or tatted the other coop. Laman Bogo dear. Pipizo Nalevo, the Dolly Malueba, the Doligo Malueba. Shindari Bodralu, Bogo, Kinibizio, Suluja Alum, Medina. No, Raja, Uzo ye sit him up, no? Pitana Lego, can be people, Luabare, Uzoa. Not a bomb, Lujimbu, Navy Killing with Shanajima, look, you're the Bogo, Obia. As we Navy Bob. Tanagaya look dig up your up. Tanagaya with a neighbor with one maid with a bogo diawa. Who do it him do ya? Who do it in do ya? Who look to it on it? Did you down? Yoma Boshimia, do not win a team of Hobula. At first, with a Saloma, who do it Susanna and the Susanna to go. Araja Uzo. Papilo Panadi Pada, shouting that day. Meji. Neighbor was young Jimba, so the Bogo de Setema, Tana Kaman the candidate. Ara, Sego Puan, Tayam, Yabu. Macombu or Shamba ye, Seta Pusan and Biolo, Miao, Chia. Panadi Banda. Panadi Pada. Papilo, Panadi Badao, Shangianale. Who's no Mabon Lemonero? Pramazon Yijira through a pair, a jab of it. Obina. P. Dudiaga. Once on a yake, at the Shivo Jamabu. To drag a look to Pramam. Paramis was a glum Kushibale, no? Tana Barami, Dila Barami. Oh, a good Dila.
ပါရမီဆိုစကားလုံးလေးနားလည်ရင်ပေါ့နော်ကိုယ်အတွက်တွေ့ရတာလားသူ့အတွက်တွေ့ရတာပေါ်လာပါလိမ့်မယ်ပါရမီဗမာနိုင်ငံမှာတော့ပါရမီဆိုတာနေရာလည်းရှိတယ်ကားလည်းရှိတယ်ပါဆိုလိုမှန်းသိချင်မှသိမှာပေါ့နော်ပါရမီဆိုတာကမြတ်တော်သူတို့ဤဥစ္စာအဲ့ဒီဥစ္စာမျိုးဟာတဲ့မြင့်တဲ့ပုဂ္ဂိုလ်မှာပဲရှိတယ်ဘယ်လိုဥစ္စာမျိုးလဲကြည့်အောင်အခုသီလကိုပါရမီနဲ့ကြည့်မယ်တာမန်ပေါ့နော်သန္တရာလဲခြင်းပါတယ်လို့ပြောတာမဟုတ်ပေမဲ့သန္တရာလဲရမယ့်အကြောင်းကိုလောက်တဲ့ပုဂ္ဂိုလ်တွေကိုမေးကြည့်လိုက်တဲ့အခါမှာပါဏာတိပါဒကိုရှောင်ကျင်တာဒီတစ်အပယ်လွတ်ဖို့နှစ်ယောဂကင်းသုံးအသက်ရှိဖို့တရားလွယ်ကမတွေးဘူးဗျသောတာပန်ဆိုတဲ့ပုဂ္ဂိုလ်တရားဖြစ်ဖို့ပထမဆုံးပယ်ရတာဒီဒိဋ္ဌိနဲ့ဝိသေကိစ္စပါဒိဋ္ဌိဆိုတာကအတ္တဆွဲအတ္တဝါဒုပါဒအဲ့အတ္တဆွဲရလေသန္တရာတစ်လျှောက်လုံးပါလာတာဖြစ်တဲ့အတွက်မေလိုမယာဘလို့မှမေလိုမရဘူးသူများမေလိုရမယ်ကိုเจ้าကိုမေလိုမရဘူးအခုတို့ပြောရင်ဒါသူများကြောင့်ပြောတာနော်အဲ့ဒါကြောင့်ကြည့်လိုက်တဲ့ခါမှာပြန်ကြည့်ပါဏာတိပါဒရှောင်ကျင်လုံးနဲ့အပယ်ကလွတ်သွားမှာလေလားမေးကြည့်အောင်အသက်ကရှည်ပြီးတော့ယောဂကင်းမှာတဲ့လားပြန်တွေးကြည့်ရတယ်ပါရမီကိုဒါကြောင့်မို့ဗုဒ္ဓဝါဒကဖြန့်တွေးခြင်းရလာတဲ့အသည့်တစ်ခုကိုဖြန့်ပြီးတွေးရတယ်အာနာပါနဆိုစကားတစ်ခုကဝင်ထွက်ပဲမှတ်တာဟုတ်တာပေါ့ဒါပေမဲ့ဒီပြည့်နဲ့ဖြန့်တွေးတဲ့အခါမှာခန္ဓာဉာဏ်ရောတရားပါကျင့်ရင်ဉာဏ်ဓာတ်တွေဖြစ်စေနိုင်တယ်ဒီပါရမီနဲ့ကြည့်မယ်ပါဏာတိပါဒအပယ်လို့တော့ခဏထားသရဝါတိုင်းကိုယ့်ရဲ့ခန္ဓာကိုချီးမြှောက်လို့ကြပါဒါမေးစရာမလိုပါဏာတိပါဒကိုဘာကြောင့်ရှောင်နေတာသရဝါအားလုံးကိုအသက်ရှင်ခွင့်ပေးခြင်းကျဉ်းကျဉ်းမှချမ်းချမ်းသာသာနဲ့ဘဝကိုဖြတ်သန်းနိုင်ပါစေပါရမလာမေတ္တာမှာအဝေရဟွန်တုအပြပိသဟွန်တုအနေကဟွန်တုဒုက္ခိအတ္တနံပရိဟရန္တုပါဏာတိပါဒရှောင်ကျင်တာမေတ္တာမပါနဲ့မရဘူးဦးဇင်းတို့ဗမာတွေကမေတ္တာပါလို့မဟုတ်ဘူးကိုယ်အပယ်ကြမှာကြောက်လို့တကယ်လို့သာပါဏာတိပါဒကျွလို့အပယ်မကြောက်တဲ့ဒီလိုသီလဆောက်တည်မှာမဟုတ်ဘူးတတ်နေမှာသူတော်ကောင်းဆိုတာကိုယ့်အတွက်မတွေးရဘူးသူများတွေတွေးရတယ်ကိုယ့်အတွက်တွေးရင်တယောက်ထက်လေအပယ်ကလွတ်တာလေကိုယ်တယောက်ထက်ပဲယောဂကင်းတာလေကိုယ်တယောက်ထက်ပဲအသက်ရှိတာလေကိုယ်တယောက်ထက်ပဲဒါမဲ့နည်းနည်းဖြန့်တွေ့ကြည့်လိုက်ပါဏာတိပါဒအသက်ရှိတဲ့သူတော်အားလုံးကိုမတတ်ပါဘူးလို့ပြောတာတခြားမဟုတ်ဘူးအသက်ရှင်သန်ခွင့်ပေးပါတယ်ဘေးရန်ကင်းစေခြင်းပါတယ်လို့ပြောတာ ਨੇ တူတူပဲအဲ့လိုတွေးမှသာပါရမီထိုက်တာနော်ဘလောက်ပဲနိဗ္ဗာန်တပစ္စယဟောတုအောနေဒါကြကလေထွက်တာပဲရှိမယ်နော်ခန္ဓာမှာဉာဏ်ရောက်မှာမဟုတ်ဘူးတတိထပါဒါကြောင့်ပါဏာတိပါဒရှောင်ကျင်တာဒီသရဝအလုံးကိုရှင်သန်ခွင့်ပေးလိုက်တာမတတ်ပါဘူးလို့ပြောလိုက်တာနဲ့တပြိုင်နက်ဖန်ခံတဲ့ပုဂ္ဂိုလ်ဖြစ်နေပါစေပျော်ရွှင်တဲ့စိတ်အော်တိုပေါ်လာတာအိုးကောင်းလိုက်တာငါ့ကိုမတတ်ဘူးတဲ့ဟေးရှင်းလေးပဲဒါကြောင့်မို့စိတ်ထားကိုဖြောင်းထားတဲ့ဆိုတဲ့နေရာမှာပေါ့နော်ကိုယ်အတွက်တွေးရင်မကောင်းမှုရှောင်မယ်သူ့အတွက်တွေးရင်စိတ်ကိုဖြူစင်အောင်ထားရရတယ်ဒါကြောင့်မို့မကောင်းမှုရှောင်စိတ်ကိုဖြူအောင်ထားပြီးတော့ကောင်းမှုဆောင်တာရှိသေးတယ်ဒါနဘာကြောင့်လုပ်တာလဲသီလဘာကြောင့်ဆောက်တည်တာလဲဟောဒါကောင်းတာလုပ်တာပဲလေဟုတ်ပြီဒါနလုပ်တာတွေးလိုက်ပြီဆိုရင်နောက်ဘဝဆင်းမှာဆိုလို့ကိုယ်မှရှိတဲ့တဏှာကင်းကျင်တဲ့ဆန္ဒမပါအောင်သူများဆင်ပြေစေလို့တဲ့စေတနာမရှိဘူးအဲ့ဒါပါရမီမထက်ဘူးဒါပေမဲ့ကိုယ်မှရှိတဲ့ကိလေသာကင်းကျင်တာရဲ့သူများမှာအဆင်မပြေမှုကိုအဆင်ပြေစေခြင်းတာရဲ့နှစ်ခုပေါင်းလိုက်ရင်ပါရမီဖြစ်တဲ့အတွက်ဒါစိတ်ထားဖြူစင်တဲ့ပုဂ္ဂိုလ်ပဲလုပ်နိုင်တာဒါကြောင့်မို့ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားမကောင်းတာကိုရှောင်လုံးနဲ့စိတ်ထားဖြူမယ်လို့မထင်နဲ့အပြစ်ပေးခံမှဆိုလို့ဒါမလုပ်တဲ့ပုဂ္ဂိုလ်ရှိတယ်ဆဲခြင်းတယ်ပြောခြင်းတယ်
ဒါပြင်ပြန်အစဲခံမှာပြန်ပြောခံမှာဆိုတော့အောင်းထားတဲ့ပုဂ္ဂိုလ်အများကြီးပဲအဲ့ဒီပုဂ္ဂိုလ်စိတ်ထားဖြစ်လို့ပြောလို့ရမှာမရဘူးမကောင်းမှုကိုရှောင်တာပဲလေစိတ်ထားဖြူစင်လို့ပြောလို့မရဘူးအဖမ်းခံမှာဆိုလို့မရိုက်တာအဖမ်းခံမှာဆိုလို့ဒုက္ခမပေးတာပဲရှိတာအဲ့ဒါစိတ်ထားဖြူစင်လို့ပြောလို့မရဘူးနော်အဲ့ဒါဥစဉ်တို့ကသန္တရာခိသွားတဲ့ပုဂ္ဂိုလ်တရားကအရိယာဆိုတဲ့စကားလုံးပိုင်ဆိုင်ဖို့အတွက်ပေါ့နော်ကြိုးစားတယ်အရိယာဆိုဖြူစင်သူကိလေသာဖြူစင်တယ်ဆိုတာကိလေသာလုံးဝကင်းသွားရင်ဖြူစင်တယ်ဒါပေမဲ့ကိလေသာဖြစ်တာကိုယ်ကြောင့်လည်းဖြစ်တာလေသူများဆောက်လည်းဖြစ်တာလေမြတ်စွာဘုရားကိုဒေါသဖြစ်တယ်ဆိုတော့လဲပါလေသူများကိုကြီးဒေါသဖြစ်တာများတယ်ကိုကမြတ်စွာဘုရားလောဘဖြစ်တယ်ဟိုကလိုချင်တယ်တရားလိုချင်လှချင်တယ်ပချင်တယ်ကိုကြတော့လောဘဖြစ်သူများကြတော့ဒေါသဖြစ်တယ်ဒီတဲ့နေရင်မောဟဖြစ်နေပြန်ရောဒါကြောင့်အများနဲ့ပတ်သက်ပြီးဖြစ်လာမဲ့အာယုံတွေကိုပေါ့နော်အကုသိုလ်ပြောင်းထင်ရတာမျိုးဒါစိတ်ထားဖြူစင်မှာရတာဒါကြောင့်မကောင်းမှုရှောင်ဆိုတဲ့ဥစဉ်တို့ဗမာတွေကြားထားတဲ့အတိုင်းပေါ့နော်မကောင်းမှုဆောင်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားပြောင်းလိုက်ပါမကောင်းမှုရှောင်ဖြူအောင်စိတ်ကိုထားကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဆိုလိုတာကိုယ်တွဲလောက်တာမဟုတ်ဘူးအများတွဲလောက်တာကိုမှရှိတဲ့ကိလေသာကင်းစင်လို့လောက်တာလို့တွေးနိုင်ဖို့နော်ဟုတ်ပြီမနေ့ကပြောခဲ့တဲ့ပါစာရဏဒါလေးစားပမာတော့ယူသေးတယ်ပြောလိုက်တာပေါ့ဗျယူသေးတယ်ဆိုရင်အသက်ကြီးတဲ့ပုဂ္ဂိုလ်လို့တွေးတယ်အဲကြောင့်ဦးဇင်းတို့လွယ်ကူပြောမယ်လေးစားတာ mutual respect လူကိုလည်းလေးစားပါမူကိုလည်းလေးစားပါလူကိုလေးစားတာတော့ဒါခင်မင်းရင်းလူပဲဖြစ်ဖြစ်ပြဿနာမဖြစ်ခြင်းလို့ပဲဖြစ်ဖြစ်လေးစားဘူးလိုအပ်ပါတယ်ပြီးတော့မူကိုလေးစားတာလူလေးစားမူလေးစားမှာပေါ့သူကြိုက်တာသူလုပ်တာလေမမှားဖို့ရည်ကြီးတယ်ဆိုပါစို့ဘာသာတစ်ခုသူကိုယ်ကွယ်နေတာကိုနေတဲ့သစ္စာတရားကိုပြောလို့တာကွာမှန်တာဗျတခြားဘာသာရအပယ်ကြမလို့ထင်တာဘုရားဘာသာကိုယ်ကွယ်တဲ့လူအပယ်ကြတယ်အများကြီးဦးဇင်းတို့တိထားမှာကဒုစရိုက်နဲ့သူစရိုက်မကောင်းတာလုံးနဲ့ပဲသွားမှာပဲကောင်းတာလုံးနဲ့ကောင်းတဲ့ပုံရောက်မှာပဲတခြားဘာသာကိုယ်ကွယ်တာမှန်ပေမဲ့ကောင်းတဲ့ပုံကမတွေ့ဘူးလားရှင်းလုံးလို့ခက်နေတာနော်အဲ့ဒါကြောင့်အပယ်ကြားခြင်းမကြားခြင်းနဲ့ပတ်သက်သွားမရှင်းပါနဲ့အားလုံးအတူတူပါပဲဗုဒ္ဓဆိုတာကလေအကြာကြီးနေမှာတစ်ခါပွင့်တာပါအခုဘောဓမသာသနာကွယ်သွားပြီဆိုရင်အရိမက်တရားသာသနာကြုံဖို့အတွက်ဆင်းသွားလိုက်30တန်းဆင်းသွားတယ်ပြန်တက်လာ3ည140 3ညပေါင်း140နော်ဘယ်လိုတွက်မလဲအဲ့ဒီ3ညပေါင်း140မျိုးပြန်ဆင်းမယ်3ည5လုံးအဲ့ဒီတန်းရောက်မှဖျားပွင့်မှာအဲ့ဒီဂျမ်းမှာသာသနာဆိုတော့မှလေတော်အားလုံးအပယ်ကြနေရောက်လာမဟုတ်ဘူးနော်ဒါကြောင့်အတွေးမလွဲပါနဲ့ဘယ်သူမှထင်မသေးပါနဲ့ငါတို့ကဗုဒ္ဓဘာသာကိုးကွယ်တယ်ဆိုမှန်ပါတယ်သစ္စာလေးပါးကိုသိခွင့်ရတာလေဒါပေမဲ့သစ္စာလေးပါးသိခွင့်ရတဲ့အခါမှာဒုက္ခကိုဒုက္ခမှန်သိဖို့တော့လိုတာပေါ့ဒုက္ခဖြစ်စေတာသမုဒယမှန်သိဖို့လိုတာပေါ့ဒါပေမဲ့ဒုက္ခကိုသိတဲ့ပြောတဲ့ပုဂ္ဂိုလ်တွေကသမုဒယကိုဖန်တီးနေအများကြီးပဲလေဟောသားဆိုရင်ချစ်တယ်သမီးဆိုရင်ချစ်တယ်စွမ်းမလို့ပြောတာမဟုတ်ဘူးဒီကောင်တွေကန်ထုံးလို့ပြောတာမဟုတ်ဘူးချစ်တဲ့စိတ်ကိုထိန်းရမယ်ဒါပေမဲ့လေဒီလူတွေပဲသစ္စာလေးပါးပြောတယ်ဒီလူတွေပဲရှင်းတာဝင်တယ်ဒီလူတွေလောဘကြီးနေတယ်ပမာနိုင်ငံမှာတနေ့ကကြည့်လိုက်တယ် WHO ပေါ့နော်ပမာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုနိုင်ငံ190မြန်မာ190ပြည်ပါဏာတိပါရအရိဏနာကာမေသမစ္ဆာမုဒ္ဒဝရသူရမေရကိုလေမွေးကလေးကနေပြီးတော့ဥတော်ပါဏာတိပါဒဟေတုလောက်တဲ့ပုဂ္ဂိုလ်တွေအဲ့ဒါပြောရင်ခက်အောင်မယ်ဒါကြောင့်မို့သူများနိုင်ငံကိုထင်သေးစရာမလိုဘူးပြီးတော့သူများမူကိုလည်းထင်သေးစရာမလိုမှားတာပဲမှန်တာပဲအဲ့ဒါကိုဦးဇင်းတို့လက်ခံဖို့လိုတယ်အခုကြည့်လိုက်လေဆင်းတယ်တက်တယ်ဆင်းတယ်ဒီကြားထဲမှာနဲတာမဟုတ်အဲ့ကြားထဲမှာဆိုဗုဒ္ဓဘာသာမဖြစ်ဘူးလေဒါပေမဲ့လူမှန်ရင်လေဗုဒ္ဓဘာသာမှာမဟုတ်ဘူးမှားတာပဲမှန်တာပဲလေတတ်တာကိုမှန်တယ်လို့ပြောလို့လေဘယ်သူမှပြောဘူးလေလှူတော်မှားတယ်လို့ဘယ်သူမှပြောဘူးပေးတာကိုမှားတယ်လို့ပြောဘူးမဟုတ်တဲ့လူကိုသွားပေးရင်သာနေပေးတာမဟုတ်သေးဘူးနော်ဒါလေးပြောတာဟုတ်တယ်လို့ပေးလို့ကောင်းလိုက်တာမင်းပေးနိုင်တယ်ဒါဘာသာနဲ့မဆိုင်ဘူး
နော်ဥစဉ်တော့ဗုဒ္ဓဝါဒကိုထက်ပြီးတာတခြားကြောင့်မဟုတ်ဘူးဒီလောက်အခြေခံပြီးတော့နိဗ္ဗာန်ကိုရှောက်လန့်ဖို့အတွက်ဘာဖြစ်လို့ဆိုဒီမှာမာနကိုစချိုးတာလူတွေမှာလေခေါင်းပါတာမှန်တယ်မတွေးဘူးမငေါ့ဘူးတွေးရတယ်ငေါ့ရတယ်အဲ့ respect ပဲလေအဲ့ဒါကိုလေးစားဖို့လိုတယ်လို့ပြောအဲ့ကြောင့်မို့တဘာဝကိုလည်းလေးစားတတ်ရမယ်လူကိုလည်းလေးစားတတ်ရမယ်မူကိုလည်းလေးစားတတ်ရမယ်နောက်ပါစာနာပဲဟုတ်ပြီနော်ဒါပြောလို့ဆိုပြီးမှမဟုတ်တော့ဘူးနော်အဲနောက်တစ်ခုသွားမယ်ဝေယာဝိသဝေယာဝိသဝေယာဝိသလို့ပြောပြီးဆိုရင်ဥစ္စာဗမာတွေအတွေ့အကြုံမှာပေါ့နော်ပုံကြောင်သွားတော့တပြည့်စီလက်တာပဲသူကမြင်တာတကယ်တော့ဝေယာဝိသမဟုတ်ဘူးသူများရဲ့လိုအပ်ချက်ကိုကူညီတာလောက်ကပ်ပြီးတာကူညီတာရဲ့လောကိုင်းပြီးတာအဲ့ဒါဝေယာဝိသပဲဘာလို့နော်ကောင်းတာလို့တပြည့်စီလဲတာပဲဖြစ်ဖြစ်အမိုက်ကောက်တာပဲဖြစ်ဖြစ်သူများရဲ့စိတ်ထဲမှာပေါ့နော်အမိုက်ကိုမြင်ရင်ဒေါသဖြစ်နိုင်တယ်ညစ်ပတ်နေရင်ဒေါသဖြစ်နိုင်တယ်ဒါပေမဲ့အမိုက်ရှင်းရင်စိတ်ကြည်နေတယ်ပကံကြီးစေးကြမယ်ဆိုရင်စိတ်ကြည်နေတယ်သူများရဲ့စိတ်ထဲမှာရှင်းအောင်လုပ်ပေးတဲ့အလုပ်မှန်သမျှအကုသိုလ်ပဲဝေဝိသကြည့်ကုညီတဲ့လောက်ကံပေးတယ်တတိထားတော့ဥစ္စာဗမာတွေရဲ့အားနည်းချက်ကိုအများကြီးတွေ့ရပါတယ်ကိုယ်တိုင်နဲ့ဗမာပဲလေသီလကိုဟုတ်ပြီနော်ရှောင်းဒါကငါရှစ်30ဆောင်းကနှစ်ခုဆောင်းအပစာယနာဝေယဝိသလိုအပ်ရင်ကုညီပေးမမေ့ပါနဲ့ဗမာတွေငါးပါးသီလကိုယူကြတာမှန်တယ်တယောက်နဲ့တယောက်လေးစားမှုမပဲဘူးကိုယ်စိတ်ထဲမှာအထင်ကြီးလောက်တဲ့ပုံကိုလောက်ပဲလေးစားတာအထင်ကြီးတာအထင်သေးတာနဲ့မဆိုင်ဘူးလေဦးဇင်းတို့မှာဗမာစကားရှိတယ်မလားကြည်သူယူသေးရွယ်သူလေးစားငယ်သူချစ်တာဘလောက်ကောင်းလဲဒီနေ့ပဲဝေဝိသကိုချစ်တဲ့ပုဂ္ဂိုလ်ပဲလုပ်ပေးမယ်ပြောတာမဟုတ်ဘူးလိုအပ်တဲ့ပုဂ္ဂိုလ်တွေပြောတာနော်အဲ့ဒီလိုအပ်တဲ့ပုဂ္ဂိုလ်တွေမှာကိုမုန်းနေတဲ့ပုဂ္ဂိုလ်တွေဖြစ်ကောင်းဖြစ်နေတယ်ကိုမကြိုက်တဲ့ပုဂ္ဂိုလ်တွေဖြစ်ကောင်းဖြစ်မယ်ကိုနဲ့ဘာသာမတူတဲ့ပုဂ္ဂိုလ်တွေဖြစ်ကောင်းဖြစ်မယ်ကိုအပြစ်ပြောသူလည်းဖြစ်ကောင်းဖြစ်နေတယ်ဒါကြောင့်မို့ဗုဒ္ဓဝါဒလေသူတော်လို့ကိုကောင်းတာမဟုတ်ဘူးကိုတော်လို့ကိုကောင်းတာလူရတွေ့တာသူတော်ကောင်းတယ်သူတော်လို့ကိုကောင်းတာလည်းမဟုတ်ဘူးသူများကောင်းမကောင်းကိုကောင်းရတယ်ပါရမီဆိုတာကလေခေတ်စကပြောဆိုနင်းနာခံပြီးဖြစ်ရတယ်လို့ပြောရမှာပေါ့နော်ဘာဖြစ်လို့ဆိုတော့သူများကကိုနှိမ့်မယ်ဆိုတာကိုလည်းဖြေခံတာပဲကိုအစင်းတန်းရှိတယ်ဆိုပါဆိုအစင်းတန်းမရှိတဲ့ပုံကိုပြောတဲ့စကားလည်းပဲသိခံတာပဲအခုကြည့်လေမကြိုက်ပါဘူးဆိုတဲ့ပုံကိုလည်းဥစဉ်တို့ respect လေးစားရမှာမကြိုက်ပါဘူးဆိုတဲ့ပုံကိုရဲ့လိုအပ်ချက်လည်းလိုအပ်ရင်ဖြည့်ပေးရမှာဒါဝေယဝိသပဲဒါပေမဲ့ဖြည့်ပေးတဲ့ဆိုတဲ့နေရာမှာတတိထားတော့အာကုသို့လောက်တာကိုဖြည့်ပေးတယ်ပြောတာမဟုတ်ဘူးဒီကောင်းတော့လူသားမယ်ကွာရော့ငါဖြည့်ပေးတယ်ဒါမျိုးမဟုတ်ဘူးဒါပေမဲ့မယားဖြစ်လာရင်လင်ဖြစ်လာရင်ဒါလေးမယ်အဲ့မှာဦးဇင်းတို့မယားဝတ္တရားလင်ဝတ္တရားမလောက်ချင်တဲ့လောရတဲ့ဝတ္တရားတွေရှိတယ်လာမှာနော်ပြောပေးမှာပေါ့ဟုတ်ပြီဦးဇင်းတို့တတိထားဖို့ပေါ့နော်အလှရှင်ဆိုတဲ့ပုံကိုယ်တွေပမာနိုင်ငံမှာပုံနေတာပဲအလှရှင်ဆိုတာဒါနလုပ်တာပါပဲတတိထားပါသီလမပြည့်စုံပဲနေဒါနတစ်ခုအကျိုးပေးဖို့တော်တော်အားနည်းပါတယ်ဖြစ်ဖို့မလွယ်ပါဘူးဒါကြောင့်မို့သီလပြည့်စုံအောင်တော့ဟုတ်ပြီအလှကြီးကျယ်လုပ်တယ်ဆိုပါဆိုလူတစ်ထောင်လောက်ဖိတ်တယ်လူတစ်ထောင်လောက်ဖိတ်တယ်ပေါ့အိုးသူ့မှာလေအခက်ဖို့ဟိုလူလိုက်ပြဒီလူလိုက်ပြနေပြီးနေရောဝေဝိသဆိုတာဒါနလုပ်ရင်ဦးဇင်းတို့ပကံစေးဖို့လည်းမမေ့နဲ့နော်ပကံစေးတာလည်းဝေဝိသပဲပကံစေးဒါပဲမဟုတ်ဘူးပကံချပေးတာလည်းဝေဝိသပဲအလှမှာလိုအပ်တဲ့အလုပ်မှန်တယ်များကိုလုပ်ပေးရတာဝေဝိသပဲဒါမဲ့အလှရှင်မလုပ်ဘူးဦးဇင်းတွေ့သလောက်အလှရှင်တွေမလုပ်ဘူးသူတို့လူကြီးမားမားဆိုရင်သူများကိုလုပ်ခိုင်းတယ်မမေ့နဲ့နော်ဘီးမောင်သိနေတာနော်စိတ်ပါ
Nyan Shin Dumia Nakai Sura Pugalo Era Domina Dago Yana Antikarika Biora Pugalo Sura Kulume Thingan Liku Pony Kata Yoda Tindula Mobu Udu Bida di Pugalo Amen. Where is a panida? Truly, you're a people, no? Ponyele, a one like chief shop your nave. But you know me, I go in El Kama. Oh, let out in Namo water. Oh, I luma wopo, chokada. Mingla well, Dwames at the Mubo, party lovers at the Mubo, Dwamania, Mana Chamaniam, Guabu Maria. And look at G, a pasana. I could look at Lee, I would learn to get you that I could learn to get you. Panari Bada Mamma, I could look at Sipi Baru, to Batalu Yamana. The Demeli, the more Jamas of Ama. Sojourn and Yamabo, Alum Coco Lumia, Natunian Duli, Nakudolotania, Numaji, Pasana, Liza Mebiram, Hobo, Amelie, Peladone, Dio the Yellow, Lekaka, Hama Kanumia. Who is Sare Pagan Damadrum Kango? She made a Humilacon and Tane Biva. Amen. Paluta, Natilam Hobla. Liza Manemdi, Lobia Manemdi. Ah, Shemia, Shemia Ponia, they're not lone. Shema point of him, Paramobu. Good Louis, Lucan Bogo Lobiama. Waves, tweet up Chippy. Kisam Shibu, Amen. Quibegan, Sibiama. Because then they were to Sara and we came up. I love the people already. You're a baby. Rock had a thousand of Mariga. Arajabli, commanding an Dura, commanding a machine. Dana the Chana Jew, beat it, man it. Damen, Nema Baretana. Can that appear to rock at Kabama, Sudan, Jay of so. Down Kabama, Bueso. I don't know when. Banana. That pony and pony is a your mabbe. Pama Balole. You should respect them, Shibu. We always have a team work. Super lower, look at how paid as tomorrow. Yeah. Put your other man and oh. Damn it, do you have a lenu to kindly? Pull a map. Oh, Odra was Jabuma, no? Odra Gali, you can swallow. Jesus Shilo Bolly. Do you a pig? Do you make a young sink a put it? To me, ma. In follow a volley, jumbo, in Posora mobile, jumbo, Balahama Miao. Piro, a now Pema, a Pilema, maybe on the other, through Dami Toya. Tabimeli drew and say, I think Kona, take that shinabe. The Yavia, Daujaga, Ledoato. Emagat Minche, and you can Bogoa. Oh, Nero da Mabama Tala, eat a chain. Shenari Boda Bobia. Oh, Alice Foncade, Yauja Lebe, you get it. Oh, Yauja, Sigo, Mima, La Che. Then Nauja Dora. Yauja, Lambido. Oh, yeah, I'll go to Pidama Solo to be the Kudo say Yazina. Ajamos, na ore. Yauja, Jamadini, Nauja Dora, the Chaja Mohobu. Shendari Bodra, Guru Jigo, Sonkan Yalo, Lamp your bida, and Dota Pimaso. Did I may 2 year Yauja leve? Mema Lara Naujai, Yaujang, Nauda, Kayama solo. I could have Pinima Tima solo, really Nambure. Mema ye, Naleve, Manega, Shendariboda, Guru Jigo. She, Debu, Kalayara. I go to Amia, you know, oh, Limania. Hanjalaida, Mensavi, Megan Ebio. Nula Nulayo, Yaujali, Yesi Bobido, Mayonambu, Lin, she don't appear. Mima, Hazama, she don't appear. She only H. Mudune, TV shop Yora, Mahobu, Waka Jimali, Pontanamia Le Aloma, she don't appear. Ranelli.
the table, the theater, the dynamic, and Hami, Nam level mid from Yana. Jadula you, ye happy dwara. Now Maduro Billa. Oh, Chandara. The military Odra. To do the boat Chanda dwara, a Jinga Jesus Shido. Mesa de Jusa, Juta de Pogoa. To my Tajidali. Netamina Bizabala. Pizza or a pizza volley, pizza layer. Odraga, Mita Shemali, Billy Mita Lanzia. Mita Zan was an Indian. Museum, take and judge. Chow Jow Yanara Hobabi, Dame a chuma be the Yauja. Come go on, Levy Baba, say with them. I know Jura Mamazi. Missing the TV you are a hodabo. I met only in a dream. No, none never comes out. Only a beauty I'm holding you. Minane Jai, get on a deputy. Viva Pizza Lujuara. Hello, my Ubos on Lemia. I don't know, do you make you? Not your Mina P. the Mia Ubolas on Mia Woo. Ama Lolo Mia Boli. I don't know, Dugo, feed it, Mopobo, no? Mopori Sudara. The Laza Sudara. Hey, the Laza. But do find a Tirima. Tirima. Oh, a lot of keyboard, yeah. La Lono di Mima. Eddie Maymaga. Tirima, Tama Bogo or Mohobia. That's your guy in Yima. Lama, take on day. Mean do dying me, I love it. Lamio by another item up. Holy Valaja did a party. Young Magombo. Only let I do. I'm a phone, I thought I get on. I get on my meaning about 2 days. I love it, Lara. Tabimeli, Ogra Ganida, 2, Nara, 2 Janet. Nevo, and Nego, the town beater. The new town be me. Tirima, Netina, the Nini, the town beer. Need town be me. Wa joke, honey. A look of Loda. See, this is in a bono. Whenever I just spoke my Muluda, but do the Yalona, appear to go and let load it. 3 months in a oh, the Beccasoy. While I came with an jobby. Ah, Diaja will play the piano. The Mima, do your judge to my belly. The Mima machine come my way to do it. I say my way of Jackie. Mima Gilo, the Nazi call it a Mima. Tilo Chanda season Macanza Bene, Shall Mima Dio, Hamido, Joe Hine, do Jaroli. Amadon Yamadora Bogo, who made them alone. Who I love that now. I didn't say my just don't let things in my body out of party, Baba, looked out of party. Don't need a chamber. Hope and see who you, Trima, Jubilo, Odra, over Launa. Gene Launa away. Did I lonely that way? We are now. Shop only I'm due. A pasana, we are with. Hello, good and load. Good and teacher. Oh, teacher, oh. Lodoma, no. Do Lodoma is Jonah, no. Tell me, Lodoma is doing a good way to the mom hope. Ah, you know, master, I'm holy. I don't go and teacher, eh? Peter to the Kama, go and let Chia. Time Mishibu. Yashi go to a canyaran. Namajida Bogo to a Joniaran, but do see my young jump dog. We was alone. Eddie, we was a machine that way. Can't count what I say bad as with a boy, kind paddy body, Louis Agana Jones. Kind paddy can count one. A Lucian head, who can go. A Lucian got mana the Quadane. Who don't load that builder? We was out, put and load their pogo. Look at who there, couldn't not the me. Put and look here. Kind paddy got Udo Puyadwa. As I agree, I do my mana test and shoot. Lurango do abuse and yet. One day bara, oh. Peter, Handy Mian would don't mess with a say with Twitter. Oh, we was a good of me and do Hajibe. Mana again, or Pasana, Lurango do Lizania. Come can come with the Gondwana. Now, can Sura, Yanem Sambo. The Madidi can Gauna. Nyan got the charge of Hobo, can go beyond Boy, can go beyond Loboy, Yamet, Yanura, charge of Mobu. A real people in Yanura. Time a real Mapian, Yanam Lobo.
can count loan, can count it already. Kibala. And a job, choose a video, good to look java. We will sell it the lava, count a legima. You lizard, count a legima, the raw lizard, count a legima. That the lab, Hore, Pamarima. Abadilla, Yegon Dilly. A pasana, never, we will say never. The show, Shibadilla, you like it. Shibadilla, you, we will some lower routine. Say, go me in it, Hoida Mamia, if Ponyoli, Pramazo, we knew the Nekama, some many preposa, Ureka Adenasa. Let me see the lever. Me, Mounty, me, Tomba, Jimmy, ye capa, has a machine, can't be bar, then had a. We without putting local. I let the latter go bay. No, Babylon had a local to the year. So the ladder. Toda go, pay. Toda pay. As a mid at hand. Get up, time. A pasanaga, Manao, Manago, pay. We was a got, the go pay. Toda the Kulema Bebane, Manale Beba. The Tiu Lebeba, the Tiu Bay, Todaman Pide. Mana Bay and a pide. Toda Bay and Naga. I love the Tabu, do the Libya. Duba Marigali, who is on the Dilla you laid up. Chow Yobi, I went to let Dilla you laid up. But how human and do. We are Belushi them is an hamlet. A pasana will Sasura all the time. A chain I know, a chain by Mobu, a chain 9. No about the lamb, and ye need. A pasana, ye, wheels up, ye. As we a pasana was a betty, like my lay, little Gia. Whatever machine than a pasana was up. Ludia Ben Majan Tina, a pasana was up. Ludia will never know who will a pasana was up. And Gia. And I go, down what they are, look good job. What are our machinery responsibilities? Down you down come with be that. Obi, Gia. What they are doing, Kuna, a pasana will use up, no? Nabadilla Shauna Mishana, who a person in the side. I'm a pasana will use up, where a person in mobile, general, do that any side. But to woo, Jare, but Tabani Luyare, Tabini Luyare. Up to you, that may be one mood. I'm a mega Lujare, Lulu Nivolure. Lulu me, Tata Method, make a camera. Chishindi, and it was a chain. Lujane win an event. Lisa will lure, Peter Luane, look and be will lure. No, Tajamo. What am a Pramazoma? Me bad. Pritano, da Mimalo. Palidoa, Mata, Pitu. Mata. Yenu Tatu Mataga, a Mesuraga, Sadamigo, Yenu Chita. Pidua Chita Dube Miado Apie, a Pidweha, a me a Chichengum, people. Yoma bought a chit dam you, Share, Bembida Bobo Mayama. Adamatora Matinilo. Obino, Amai me, but Padidua, Mata, Pidu. Yamalo Yome, Matadua, Yanodadu, Piduga, Chitadu. Allow Yanudle, allow Chittle, Yanjibe. You know, Ludiago, Yanu Sura. Ludiago Chitasurali. Message is only the Givan, Sandra only the Gia. Oh, cheaper is the Ludia, do Kayada, Nijana. Mejiba. To me, I'm the reason only. Go to God with him. Then I did to you, then I'm attended to you. A 2 hour of Pune Pata to one, no, how hodily. Chita Kene, Yini days, Badida Bobo, Chilomia, Kilomia, Yinumia, Olivia. Pune did do Arlo, Chidu Kendu, Yini to be.
အဲ့ဒီပုံကိုလေနိဗ္ဗာန်မရရင်နေရောအပေတော့ဘသူမှမကြစေချင်အမှန်နဲ့ပြောတာဒါဆိုရှင်များရင်မြင်းနေတဲ့ပုံကိုရောမြင်းနေတဲ့ပုံကိုလည်းအပေမကြစေချင်ဘူးဒါပေမဲ့မြင်းနေတဲ့ပုံကိုကြောင့်ဥစ္စာပြောလို့မှမရတာခေါင်းခတ်မမာနဲ့လှုပ်ချင်လှုပ်နေတာလေဒါကြောင့်မို့ကမ္မတကဒါကြတော့ကမ္မတကသူကံနဲ့သူပဲသူလို့သူကံဒါပေမဲ့ကိုယ်နဲ့ပတ်သက်သူအလုံးဟာဘာပဲပြောပြောတရားကိုတရားတိုင်းသိစေချင်တာမှန်ပဲဘဝသာရခဲ့မဲ့ဆိုမနေကြစေချင်ဘူးမြင့်မြတ်တဲ့ဘဝရစေချင်တယ်ဘဝသာရရင်လေမရှိဘူးဆိုတဲ့စကားမကြားစေချင်ဘူးဘာဖြစ်လို့လဲအခုကြားနေရရှင်ပြရဲ့အစင်မပြေလို့အကြောင်းမလာနိုင်သေးပါဘူးအဲ့ဘယ်လိုလုပ်လဲဆိုလိုတာအကြောင်းလာခြင်းတာပေါ့အစင်မပြေလို့မလာတာအစင်ပြေလာမှာပေါ့ဒါဆိုရင်ဘဝမှာအစင်မပြေမှုတွေအများရှိနေသေးတယ်ဒါတွေကိုဥစဉ်ကောက်ွယ်ဖို့အများကြီးလိုအပ်တယ်နော်ဟုတ်ပြီမိဘအမေတယောက်ကသို့မဟုတ်အဖေတယောက်ကသားသမီးကိုတကယ်ချစ်လားသမီးချစ်လားလို့မမေးနော်တကယ်ချစ်လားဘုမသားသမီးရှိလိမ့်မယ်သားသမီးရှိလိမ့်မယ်ဟုတ်ပြီတကယ်ချစ်တယ်ဆိုရင်ဘယ်ထိချစ်မှာလဲကိုလည်းပြန်မေးကိုလည်းသားသမီးဖြစ်ခဲ့တာပဲဥစဉ်မှာသားသမီးမရှိဘူးဒါမှကိုရင်လေးတွေရှိတယ်အမလေးသူတို့ရဲ့ဒီဘဝတသက်ဥစဉ်မတွေ့ဘူးငါနဲ့မတွေ့တဲ့ချိန်မှတောက်မှအတိမှန်မှန်ကန်ကန်နဲ့လမ်းကိုဖြောက်ဖြောက်တန်းတန်းရှောင်းနိုင်ပါစေအဲ့လိုရည်ရွယ်ထားတာဒါမှန်နိုင်မယ်လိမ့်စရာအကြောင်းလည်းမရှိဘူးတခါတွေလည်းဒီတိုင်းပဲဟုတ်ပြီတကယ်ချစ်ရလားချစ်သူကိုမနှိမ့်ဘူးတော့ဘယ်လိုချစ်မှာလဲဖျားဆိုတဲ့ပုံကလေသူ့မှာလက်တွဲဖော်တာတရားပဲရှိတယ်သူနဲ့နှစ်ယောက်တည်းလာတာသူ့ကိုအမေဒီသူ့ကိုပေါ့နော်သားတော်ခြင်းတဲ့ပုံကိုတွေရှိတယ်သူ့အဖေတော်ခြင်းတဲ့ပုံကိုရှိတယ်သူ့ကိုသားတော်ခြင်းတဲ့ပုံကိုတွေကိုလည်းပဲသူချစ်တယ်ဒါမဲ့ပဲထိလဲနိဗ္ဗာန်ရတဲ့ထိအောစရာပဲအဲ့ပုံကတော့နိဗ္ဗာန်ရတဲ့ထိသူ့ကိုချစ်ပါတယ်ဆိုတဲ့သူ့ရဲ့သားရှိတယ်သူ့ရဲ့သားကိုလည်းသူတကယ်ချစ်တယ်ဘယ်ထိလဲနိဗ္ဗာန်ရောက်တဲ့ထိသူတွေးတာလေကြည့်အောင်လေမြတ်စွာဘုရားနေပြည်တော်နဲ့ကင်းကွာနေနေပြည်တော်မသုံးတော့ပါဘူးကပိလဝတ္ထုနေပြည်တော်မသုံးလို့မရဘူးနေပြည်တယ်ကပိလဝတ္ထုနေရာနဲ့ကင်းကွာနေတာ9နှစ်ကြာလာသူပြန်လာတယ်သူ့အရေးတကြီးရင်ဂရုတစိုက်ရှိခဲ့တာကရေတော်တွေရာဒါပေမဲ့ရှေ့ကိုထွက်မလာဘူးအဲ့ဒါနဲ့မြင်တိုင်းသူ့ရဲ့သားကိုပြောတယ်သားတွေ့လားဟိုမှာရှေ့မှာခေါင်းဆောင်နေနဲ့တွားနေတာအဲ့ဒါသားရဲ့ဖေပဲသားရဲ့ဖေမွေးတော့ကလေဘာကြီးပါတယ်ဘာကြီးပါဟိုးပြောပြလိုက်တာသားအားကြတာပေါ့သားလည်း9နှစ်သားလေးဒီ9နှစ်ရှိမှာပေါ့ထွက်တော့တာ9နှစ်ရှိတယ်အဲ့ဒါနဲ့တဲကြတော့နန်းတွင်းမှာစွန့်စားတယ်စွန့်ကတ်တာပေါ့လေအဲ့ဒါကိုရေတော်ရမသွားပဲနဲ့သူ့သားလှုပ်လိုက်တယ်သားအဖေပိုင်တဲ့ပစ္စည်းကသားပိုင်ရဲ့သွားတောင်းခိုင်းသွားတောင်းခိုင်းတာလည်းအရင်မတောင်းဘူးဗျာဒီကလေးလည်းစကားတော်တော်တတ်တဲ့ကလေးပဲအနားရောက်တော့အဖေအရေးကအေးမြလိုက်တာတဲ့ဘယ်သူမှသင်ပေးတာမဟုတ်ဘူးမေတ္တာရဲ့ပြီးတော့လေပြောတယ်အဖေပိုင်တဲ့ပစ္စည်းကသားပိုင်တယ်လို့ပြောတယ်ဒါကြောင့်မို့အဖေပိုင်တဲ့ပစ္စည်းတွေတောက်ပေးပါဖျက်ဆုံးစားပြီးထသွားသင်္ကန်းလေးကိုင်းယူလိုက်တာကြောင်းရောက်သွားတယ်စဉ်းစားပြီးသားတို့ငါပေးမယ်မပေးလို့မရဘူးဒါသူကိုယ်တိုင်သင်္ကန်းဝါဒတော့မှဒါဟောထားတာပဲဒါပေမဲ့သေးတာကိုပေးမှလားမသေးတာပေးမှလားသို့မဟုတ်အရှိပေးမှလားအသိပေးမှလားအဲ့ပုံမှမဟုတ်ဘူးဖျားကအရှိပေးစရာမလိုတော့ဘူးသတော်ထဲမှာကန်းဆိုတာပါတယ်ဒါပေမဲ့သတော်ထဲမှာညင်ဆိုတာပါခြင်းမပါလိမ့်မယ်ညံတော့တော်လှုပ်ယူရတာအဲ့ဒါနဲ့လေငါသားကိုသူများပေးတဲ့အမှုမျိုးမပေးဘူးတဲ့အတရားဖြစ်တဲ့နိဗ္ဗာန်ကိုရောက်တဲ့အချင်းကိုပေးမယ်အဲ့ဒါကြောင့်ကိုရင်ပေးဖို့တာပြန်တွေးကြည့်ပါကိုသားတရားကိုရဲ့သားကိုဖုံးယူဖို့ပြီးတော့သို့မဟုတ်ရေးသားထဲမှာတက်သလုံးနေသွားတာမြင်ချင်းလားသို့မဟုတ်လောကမှာကြီးပွားချမ်းသာနေတာမြင်ချင်းလားမေးကြည့်ပါမလိမ့်ပါနဲ့မညပါနဲ့
ဦးဇင်းတို့ရဲ့ချစ်ချင်းဟာလေတခြားကြောင့်မဟုတ်ဘူးသူဂုံရှိတဲ့ဆိုတာဟာနည်းနည်းကိုဂုံရှိတာကများများဟာငါသားလေမလီအမလေးကိုကဂုံယူခြင်းလို့သူချစ်တာတကယ်လို့ဒါအဲ့သားမူယူပြီးတော့လေရက်ကွက်မှာဆိုးရကြီးအမွေပြတ်ဆုံးတော့မှာဒါကြောင့်မို့မညာပါနဲ့သားသမီးချစ်တာမဟုတ်ပါဘူးချစ်စရာရှိတဲ့အတွက်ကိုပိုချစ်အောင်ပြီးစိုက်တာပဲဒါကြောင့်မို့တလွဲလေးကြီးပဲခုလာပြီပြီးပြီးသားဖြစ်မှာပါနော်မိဘကျင့်ဝတ်ဆိုတာမိဘကျင့်ဝတ်ကိုမိဘမှန်ရင်ကြည့်ရမယ်ချစ်တဲ့ပုဂ္ဂိုလ်မှကြည့်တာနော်မချစ်တဲ့မကြည့်ဘူးကြည့်အောင်ပြီးပြီးသားပါပဲပြောတာပါမကောင်းမြစ်ဒါပြီးတော့ကောင်းရညွန်လက်အသက်သင်စီပေးဝေနီရင်ထိညာချင်းတောင်းဟာချက်မကောင်းမြတ်တာကောင်းအောင်ညွှန်တာတစ်ချက်အတ္တသေစေကတစ်ချက်ပြီးတော့ပေးဝေနီရင်ကတစ်ချက်ပြီးတော့ထိညာချင်းတစ်ချက်အတူမကောင်းမြတ်တာကောင်းအောင်ညွှန်တာဆိုတာတန်တရာရေးကိုထိခိုင်းတာခေတ်စကားပြောဆိုဘာသာရေးပေါ့ဥစ္စာတော့ဘာသာသိမသုံးချင်ဘူးဘာသာစကားလေသာသနာဆိုစလုံးသုံးချင်တယ်ဖခင်ကသီလသမာဓိပညာကိုကြီးကားဦးစားပေးပြီးဟောတယ်ကြည့်အောင်မကောင်းမြတ်တာဥစ္စာတော့ဘာကိုတားရမှာတစ်ချက်ရှိတယ်အကုသို့စနပါဒီအကုသို့စနပါပြီးတော့ဒုစရိုက်7အကုသို့ဒီမကောင်းတဲ့အကျိုးကိုပေးတတ်တယ်ဆိုတာကိုသားတွေကတော့သင်ထားတယ်ရှင်ပြရင်ပြီးတော့သင်လည်းသူစိတ်ထဲမှာအကုသို့ဖြစ်နေဘယ်လိုလုပ်မလဲလူတယောက်ဟာလေသိသွားရင်ရှော့နိုင်တယ်မသိရင်ဒါမရှော့နိုင်တာခဏပြောပေးပေါ့ခဲတာကမိဘတွေကိုယ်တိုင်ကပြီးတော့မှသင်နေတဲ့ဘူးအဲ့ဆရာလူတယ်လို့လည်းမထင်ဘူးအော်တန်တရာတော်တော်တွေးတာပဲကြည့်ဒါတန်တရာတွဲဒါတော့အတက်ကဒီဘဝအတွက်ဒါကလူမှုရေးဒါစီဝါရေးဒါကလူမှုရေးလူပြင်းနေပြီလူပါဆိုပါမှလူမှုရေးဘလောက်ပဲဒီဘဝကိုကြည့်ဘလောက်ပဲစီဝါအောင်မြင်ဘလောက်ပဲလူမှုရေးကောင်းကိုတော့မသိကိုတောင်းမယ်လူတယောက်ချစ်တဲ့ဆိုရင်ဘရောမှအပယ်မကြားစီခြင်းပါနဲ့ဒီဘဝတော့ပဲမြင်တော့ချစ်တာလားမမြင်ရင်မချစ်တော့ဘူးလားအဲ့လိုဒီအတ္တမကြည့်နဲ့လေဗျာလူတွေကမြင်မှချစ်မယ်ဆိုရင်တိုက်ခန်းကွယ်ပြီဆိုတာနဲ့နန်းကွယ်ပြီဆိုတာနဲ့မောတော့မှလားအဲ့ဒါမို့မိဘတွေတကယ်ချစ်ရလားခါကျစဉ်းစားတော်ခက်တယ်အဲ့ဗမာတွေကစိုက်ကိုတားများတယ်အမေအဖေမိဘကျေးဇူးတားများတယ်မှန်တယ်ဒီအချက်၅ချက်သာပြည့်စုံဘာဖြစ်လို့များတာလဲကြည့်အောင်တန်ត្រာကြီးကိုတွေးစေနိုင်တယ်အပက်မကြအောင်တားပေးတယ်နိဗ္ဗာန်ရောက်အောင်လမ်းပြပေးတယ်သံဃာနည်းနည်းပဲဂုံကမနေဘူးအနန္တောအနန္တ၅ပါးလို့ဥစဉ်မသိဘူး၃ပါးလည်းရှိတယ်အနန္တဂုံနှိုင်းစာမဲ့ဂုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကဖရာတရားသံဃာလည်း၃ပါးပဲရှိတယ်နှိုင်းစာမဲ့ဂုံနဲ့ပြည့်စုံတဲ့ထက်မှမိဘမပါဘူးဆရာမပါဘူးဘာဖြစ်လို့လဲကိုတွေ့တာချစ်စရာကောင်းနေမယ်သူများတွေမုန်းစရာကောင်းနေတတ်တယ်ကိုတော့အကုသို့ဆိုတာကတော့ဘယ်သူပဲဖြစ်ဖြစ်ရှောင်းမှာပဲလေဒါပေမဲ့အမေဆိုတာအဲ့လိုမဟုတ်ဘူးလေဒါကြောင့်မို့နည်းနည်းစဉ်းစားပါအမှုသမားတယောက်ကမိမတယောက်ယူပြီးတော့သားတယောက်ရတာနဲ့ကျေးဇူးရှင်ဖြစ်တယ်ဆိုတာမဖြစ်နိုင်ဘူးအမှားမှမသိပေးပဲနဲ့ဘာကျေးဇူးရှင်ဖြစ်မှာတော့အဲ့လိုပြောရင်မကြိုက်ဘူးဗျဗမာတွေကသူစိုက်ဖို့ကမိဘကောင်ကအများကြီးမိဘဘာဖြစ်နေပြောစရာမလိုဘူးအဲ့လိုမပြောရင်သုရဏဘုရင်ကြီးကရန်တာဖြစ်မှာမဟုတ်ဘူးဖခင်ပြောခဲ့ရတာပဲဖခင်ကပထမဆုံးကပိလဝတ္ထုကြွတဲ့အခါဒီရုပ်တော်ကြောင့်မှသူကတရားဟောတယ်ညနေဆောင်တဲ့အခါမှာပြန်သွားရောအဖေဆိုတဲ့ပုဂ္ဂိုလ်ကသားဆိုတဲ့ပုဂ္ဂိုလ်တရားကိုဘယ်လိုတွေးလဲဆိုရင်ငါသားငါအိမ်မှာလာစားမှာပေါ့
ဖះလည်းပဲသွားစားတဲ့မစားတဲ့စဉ်းစားတော့ပြန်ကြည့်တာပေါ့နော်ဖះတိုင်းမွေးရမြေကိုကြွားတဲ့အခါအမေအဖေအိမ်မှာသွားစားတာလားသို့မဟုတ်တကားတွေလှူတဲ့ဆွန်စားတာလားပြန်ကြည့်တဲ့အခါမှာတကားလှူတဲ့ဆွန်ဝယ်စားတာအဲ့ဒါနဲ့ဖះကပင်းတဲ့လူလည်းမရှိခေါ်တဲ့လူလည်းမရှိတော့ဆွန်ကထွက်တာရေးတကြီးနဲ့ကြီးနေတာရတော်တွေကအောစရာတော်တော်ကောင်းတဲ့မိမတော်တော်ကိုကောင်းတယ်ဒီမိမရလေနင်းနာခံနိုင်တော့နဲ့ပြောရမှာပေါ့နော်ရှေ့ကိုမထွက်ဘူးနောက်ကနေတော့သူမြင်တာနဲ့လေသူရဲ့တက္ကတိပေါ့လေဟောပြောတာလောပါအောင်တဲ့တောင်းစားနေပြီတဲ့တခါလေဘင်းဆိုတော့တည်တယ်လည်းပဲသူ့ဘောဆောင်မရတော့ပြေးလာတာလေလမ်းမှာတွေ့တယ်ရှင်ဗျာဒီရောအမျိုးကိုရှင်ဗျာသိခါချတာလားအဆက်ခွဲတာလားအဲ့မှာအကုန်ရုပ်ပြတာဗျာမာသမရမင်းကစပြီးတော့ဟုတ်တော်တော်နာဘင်းတိမနေ့သူတို့မှာ family tree ရှိတယ်ဗျာပမာမှမရှိဘူးတွေ့ကြရနာမည်ပြီးတယ်သူတို့ကြိုက်တာနဲ့နာမည်စော့ပေးတော့ဘယ်ကမွေးလာမှန်းလည်းမသိဘယ်သူကဘာမှမသိအကုန်ပြောပြတာဖះပြန်ပြောတယ်အဖေနဲ့သားအမျိုးမတော်ဘူးသူကဂေါရမနွယ်ပြစ်သွားပြီကိုကသာကီနွယ်လူဘွားတုန်းကအဖေရဲ့သားပေါ့အခုကဖះပြစ်သွားတာဂေါရမနွယ်အမျိုးမတော်ဘူးပြီးမှဖះတရားဟောတော့လေဒူးလေးထောက်တရားနာသောတာပန်ဖြစ်သွားတာသားစကားအဖေနားမထောင်ဘူးလို့လုပ်တယ်ဒါပေမဲ့ဗမာတွေမှာမရဘူးအဖေပဲပြောအမေပဲပြောအခုကိုဗစ်ကာလမှာတွေ့နေကြားနေရတာအမေကိုပြောလို့မရအဖေပြောလို့မရတယ်အိမ်မောတာကန်ချလာမာနအပစာနာမရှိတာပြောတာအပစာရနာအမေပဲဖြစ်အဖေပဲဖြစ်မာနကိုရှော့မှာပေါ့တားလို့မရဘူးမတော်ဘူးနေဆိုသွားခြင်းတယ်ပြန်ပြောသေးတယ်နေကအမေလားငါအမေလားအဲ့ဒါမာနပဲအမေဖြစ်တာဘာမှမဆန်ဘူးယောက်ျားယူရင်ကလေးမွေးအမေဖြစ်မှာပေါ့ခွေးမှလည်းအမေဖြစ်တာပဲလေကြောင်မိုင်းလည်းအမေဖြစ်တာပဲလေပြောရင်မနာနဲ့တော့အဲ့လိုပြောတော့ဦးဇင်းတို့ကကွက်ကွင်းပက်ပင်းကိုပြောတယ်ဆိုတော့လေဒီကလေးကရှောက်တယ်ရှင်ဗျာမိဘနဲ့ပတ်သက်အဲ့လိုမပြောပါနဲ့လားအဲ့လိုမပြောလို့ကိုအဲ့လိုမှန်တက်ဒါကြောင့်မို့အမေအဖေတယောက်ဘာဖြစ်လို့ကုန်ကြီးကြည့်မကောင်းမြတ်တာအာဟုတို့တားမြစ်တာဖြစ်တဲ့အတွက်ပိဿုပံမှာလည်းသူများကဲရမှုကလွတ်တယ်တန်တရာကလည်းတန်တရာမှာလည်းပဲအပေကလွတ်တယ်အဲ့ဒါချစ်တယ်လို့ခေါ်တာသင်ပေးခဲ့လားဒီလိုမျိုးမိဘတွေကကျွေးကိုမွေးအောင်လို့မွေးခဲ့လို့အခုသားဆိုသမီးဆိုတွေဗမာနိုင်ငံမှာပုံလို့အဲ့ဒီလူတွေပဲလေအဲ့ဒီလူတွေကြောင့်အခုဘာဖြစ်နေပြီသားခေါ်သမီးရတနာဆိုတာမိကောင်းဖခင်ဆင်းလာတာမွေးယုံနဲ့မိဘကဂုံရှိတာမဟုတ်ဘူးတော်တော်ခက်ပါတယ်မိဘတွေဂုံရှိတယ်လို့ပြောကြည့်တာဆိုရင်တရိษံတွေလည်းဂုံရှိအောင်ပေါ့သူလည်းမွေးပေးတာပဲလေတစ်ခေါင်ဝင်6ခေါင်မွေးတာလေအမလေးဂုံရများလုံးလို့အစာသွားရှာတယ်ပြီးတော့သူ့မှာတဲစရာလက်မရှိဘူးဗျာဘိုက်ထက်ကိုထက်လာတာကိုဆိုရင်လက်ထုတ်ပြီးတော့အံ့မှာသူတို့ကြောင့်ရအောင်အံ့ထုတ်ပြီးတယ်ဘယ်လောက်ကျေးဇူးများလဲဒါပေမဲ့ကျွေးတာကျေးဇူးများလို့ပြောလို့မရဘူးဘာဖြစ်လို့လဲပါဇက်ရှိလို့ကျွေးတာရှိတာလေအတိတော့ပေးဖို့လိုတယ်ဟမ်မကောင်းမြတ်တာတာဝတ္တမြင့်ခဲ့လားမေးကြည့်ပါမကောင်းမြတ်တာဆိုတော့ကိုမကြိုက်တာကိုလောက်တာလိုက်တာလေကြည့်ကံမကြိုက်တာကိုတားရတယ်ကိုမကြိုက်တာမတားဘူးကိုမကြိုက်တာအများကြီးပဲကိုမကြိုက်ရင်ဘာဖြစ်လဲကိုရင်ကိုနဲ့သူနဲ့မတက်ဆိုရင်ကိုရကလေးနဲ့စကားပြောအောင်ဘာလဲပမာရလေသားသမီးကိုမွေးတယ်မှာတလွဲတွေကြီးပဲပြီးတော့သူတို့ကောင်လေယာဉ်ထဲမှာပုံအမေလေးဖေးလေးအမေဘာဖြစ်ဖေးပါလေလူကလူပဲပေါ့အဲ့လိုပြောနေမကောင်းကိုမှလည်းအမေပဲရှိတာအခုတခါကြီးဒီမှာရောက်နေတယ်ကံကောင်းတယ်ကိုဗစ်ဖြစ်ကားစားဒီရောက်တက်လာလို့ရွာမှာလည်းရှင်းဘယ်လိုလုပ်မလဲကြွမှာပြောလို့မရဘူးလေကိုနေပြီလေတော်သေးတာပေါ့ကြောက်နေလို့ကျေးဇူးကကျေးဇူးပဲဒါပေမဲ့ကျေးဇူးဆိုတဲ့စကားတစ်ခုနဲ့ဥဆိုဘဝကိုလေပုံပြီးတော့အကုန်နားထောင်မယ်ပြောတာမဟုတ်ဘူးမှန်ပြန်ပြောမှာပေါ့ဒါပေမဲ့ဗမာရအဖေမေကမှန်မပြောမှားတာမပြောရင်သူတို့အဟုတ်ထင်မှာပေါ့မှားတာမပြောခဲ့ရင်ဖေကလည်းဘာလို့ပြောမှာလဲဗျာနောက်ထောင်နေမှာအေးအဖေပြောမှားတာပဲမှန်တာပဲဒါပေမဲ့လေမကောင်းတာကြတော့အာဟုတို့ကြတော့သူတို့ကိုယ်တိုင်မသိဘူးတမှန်တိုင်းပြောတာအာဟုတို့ဆိုတာဘာပြောအာဟုတို့ပေါ့
အောက်ဆိုအပြစ်ရှိတယ်မကောင်းတဲ့ကြိုးပေးတယ်အပြစ်ရှိရင်ကဲခံမှာပေါ့မကောင်းတဲ့ကြိုးပေးအပယ်ကြမှာပေါ့ဒုက္ခရောက်မှာပေါ့ဒီတော့သင်ပေးတဲ့လေတာသမီကိုပြီးတော့ကောင်းရညွှန်တယ်မကောင်းတာကိုမလုပ်ပါနဲ့လို့ပြောရင်လက်တွေပါးစပ်တွေကထုတ်ထားတယ်လို့ပြစ်တယ်ဒါကြောင့်မို့လှောက်ထားလိုက်အောင်ဘယ်လိုလဲကောင်းရညွှန်တယ်ကောင်းညွှန်တဲ့ကဘုရားပြည့်ဝတ္ထု7ပါပုံညာကရိယာဝတ္ထု7ပါအဲ့ဒီမှာဒါနပါတယ်လေကြောင်းသွားတဲ့သားသမီးကိုမှားလိုက်တယ်သားရီဒါနေပဲစားတော့သူမြတ်မကျွေးနေတယ်သားသမီးကိုအတ္တကြောင့်သင်ပေးတာမိဘတွေကကျွေးလိုက်ပါဖြစ်တယ်သားသူမြတ်ကျွေးတတ်အောင်သင်မိရင်သားသမီးကျွေးတတ်တာပဲမိဘတွေကလေအစာပဲကျွေးတာကောင်းပါတယ်ပါဇက်ပါတယ်ပါဇက်ပါလို့ပါဇက်ထဲကိုအစာထည့်ရင်ခန္ဓာကြီးတယ်ကောင်းတော့အသီးထည့်ရင်ကောင်းကြီးတယ်ဒါပေမဲ့ခေါင်းကအုံတော်ကသေးတော့ခန္ဓာကြီးနေရတာကောင်းညွန်လဲဆိုငယ်လေးတဲ့နေတော့သားသမီးကိုသင်ပေးရတယ်ဒီတိုင်းပဲလေပါဏာတိပါဒအရိဏနာကာမေတ္တမသမုဒ္ဒဝါဒဗုဒ္ဓစာပေဒီလိုများတာဗျာငေါငယ်စစနေပတ်ကြတော့ပြအောင်မကြည့်ဘူးဥမာဘာဟုပါရိကာတို့ဘာတို့ညာတို့ဆိုပိုင်ပေါင်း400 200ကြည့်ကြတာအားရပြောတယ်ဗျာဘာဖြစ်လို့ဒါပြောတာဆိုရင်သားသမီးကိုလေးစားရင်ပြောပြရတယ်လေးစားတယ်ဆိုတာပါစာတာပြောပြတာဝေယဝဆချီတုံသေးကြုံမှာဝေယဝဆပြောတာမဟုတ်ဘူးကြည့်ဒါမိဘတွေရဲ့လုပ်လေဗျာဘဝမှာရှင်သန်တဲ့အခါမှာဘဝတစ်ခုတည်းရှင်သန်တာမမြင်ပါနဲ့သာသနာမှာရှင်သန်မဲ့ဖြစ်ကိုမြင်ပါဒါကြောင့်ဘယ်လောက်ချစ်တယ်လဲမေးဘယ်လိုဖြစ်မှာဒီဘဝတစ်ခုစားပဲချစ်တာသာသနာဆုံးတဲ့တည်းမချစ်ဘူးပြောမှာပေါ့ရှင်ပြရင်သူသေပြီဒီတော့သူချစ်မှာမဟုတ်တာတော်တော်အတကြီးတာပဲကို့မချစ်လို့သူ့ကိုကောင်းတာမပေးတော့မဟုတ်သေးဘူးလေဘဝချားသွားပါစေဒါပေမဲ့ကိုပေးလိုက်တဲ့အတေးတစ်ခုယူပြီးတော့ဘဝမှာပြင်းအောင်နဲ့နေနေအောင်ပေါ်လုပ်ပေးရမှာပေါ့ဒါမိဘရဲ့ဝတ္တရားပဲလေဒါ responsibility ပဲဒါကြောင့်ပါစာနာဝေဒစာဆိုတာဒီမှာဒါအပစာနာဝေဒစာနှစ်ချက်ကို definition ဖွင့်ပေးတာဒါကြောင့်မိဘတွေကသားသမီးဘယ်လောက်လေးစားတယ်လဲပြီးတော့မိဘတွေကသားသမီးဘယ်လောက်လုပ်ပေးတယ်လဲကျောင်းခေါ်သွားဖို့ဝန်မလေးပါနဲ့ကလေးငယ်သေးလို့အဲ့လိုလိုလိုက်ရင်လည်းပြတ်မမသိပြတ်သွားတာအများကြီးပဲလေနောက်ဆုံးအဲ့လိုမိမဆုံးမှဖာမဆုံးမှတွေကနေရာရလိုက်ကိုပါဒုက္ခရောက်မှာပြောမကောင်းဘူးတစ်ခါကျစဉ်းစားတာပေါ့နော်သူတို့ရဲ့မိဘတွေကဘယ်လိုများဆုံးမှလည်းမသိဘူးလို့အဲ့မဲ့လေမကောင်းတာမကောင်းတာလို့မဆိုဒီလိုတွေကအထမကြည့်တော့ဘူးဗျာကိုတို့မကြည့်တော့အများတွေကြည့်တတ်တာတကယ်ကအများတွေကြည့်တာလေကိုကြည့်တာလေတူတူပဲလေထုံးစံပေါ့သူများကို view ဆိုင်လိုက်တာနဲ့တပြင်းနဲ့ကိုသူများ view ဆိုင်ပြီးသားခက်တာကိုပဲ view ဆိုင်သူများကို view ဆိုင်ဘူးအဲကြောင့်ပြန်စဉ်းစားပါနာတော့မနာနဲ့နော်ပြောင်းပြောတာအပ္ပစာနာဝေဝေစာသာသမီကိုလေးစားတယ်ဆိုတာပြောတာဟန်ရှိခိုးတာပြောတာမဟုတ်ဘူးသင်ရောသင်ပေးခဲ့ရတာရှင်များရဲ့သင်ဖို့နေတာတရုတ်တော်မှာအခုမှတက်တော့ပြီးပြီသိပြီဆရာအဲ့ဒီသာသမီကဘောထဲဝင်လာပြီးကိုယ့်ရင်ထွက်သွားဘယ်လိုလုပ်မလဲတော်တော်ခက်ပါတယ်သူတို့ကန်ကောင်းတယ်ဦးဇင်းငယ်လေးတဲ့ကနေ6နှစ်သားတဲ့နေတော့6နှစ်သားရဲ့တော်တော်ငယ်သေးတာပဲအခုမှပြန်ကြည့်လို့ကျောင်းမှာကိုရင်တစ်ပါးရှိတယ်9နှစ်သားလေးတော်တော်ငယ်တာပဲဒါပေမဲ့9နှစ်သားတော့တော်တော်ငယ်ရင်ဦးဇင်း6နှစ်သားလေး6နှစ်သားနဲ့ဖုန်းကြောင်းရောက်တာဦးဇင်းတို့ရဲ့ခေါင်းထဲမှာလေ monastic education မရှိတယ်ဘုန်းကြီးတို့ပဲတွေးတာဗျဘုန်းကြီးတို့တွေးတာဘယ်လိုတွေးလဲသီလသမာဓိပညာအဓိကတွေးပေးတာကုသိုလ်အကုသိုလ်အဓိကတွေးတာတခြားမတွေးဘူးလူမှုရေးပါအမရှိဘူးအဲကြောင့်ကန်ကောင်းတယ်ဦးဇင်းတို့ဆရာကောင်းတယ်တွေးတာလည်းပါတာပေါ့နော်အဲကြောင့်မို့အာမနာဟုပြပြောတယ်ရှင်မင်းတော့များသွားပြီနဲတော်နေသေးတယ်ဒီတက်ပြောလို့ရဒီတက်ပြောအောင်မာနကိုချပါတော့နော်ကလေးကိုမွေးထားလို့အမေဖြစ်အောင်အဖေဖြစ်အောင်နဲ့ဂုံတိတ်ခါရေးတိတ်ကြီးမားတယ်ဆိုမဟုတ်ပါဘူးဒီနေ့ခုနဲ့တန်တရာရေးကိုတွေးတတ်အောင်သင်ပေးတာလေဂုံတိတ်ခါကြီးမားတယ်ဘာနဲ့မှလဲလို့မရအောင်ဘာဖြစ်လို့လဲဆိုတော့လူတိုင်းမသိဘူးလူတွေအတွေ့ထဲမှာပေါ့နော်ဒီတန်တရာရေးအတွေ့ကိုပဲပြောရမှာတန်တရာကြောင့်ပြောမှာကဘုန်းကြီးလို့ထင်တာဘုန်းကြီးသားသမီးမဟုတ်ဘူးဆိုတဲ့ချိန်မှာလာဖို့မှာဘုန်းကြီးစီကိုပြောမြတ်ဆုံးရတဲ့ချိန်မှာတော့မှာဒါကြောင့်ဘုရားလေမကောင်းမြတ်တာကောင်းမြတ်တာကသင်ပြရတာမို့လို့တောင်းတာရှိတယ်ပေါ်ဥပါဟုတ်
bao ye ba so ma bao ba Sriya bao ba Asriya let us sayဒါကြောင့်မို့အမေဖေကအမေဖေလည်းဖြစ်တဲ့တယ်ဆရာလည်းဖြစ်တယ်ဒါကြောင့်နိုင်မဲ့ကောင်ပိုင်စံဒါပဲဒါတွေကကြောင်းမမသိဘူးဩအတတ်သိစေဆိုတော့ကြောင်းအောင်သင်ပေးတာဒါလက်ဦးဆရာမဟုတ်တော့ဘူးဒီဘဝမှာ how to live ပဲသင်ပေးတာ how to live တောင်မဟုတ်တော့ပါဘူး how to survive သင်ပေးတာဖြစ်မှာပါမိဘကမကောင်းတာကိုတာပြီးကောင်းတာကိုသင်ပေးတာရင်သာသမီးရင်ကျေးသွားတယ်ရင်ကျေးဒါတော်လာတာဘလောက်တော်ဗျမြင်ကြည့်ဘူးဆိုရင်လူမိုက်ပဲအခုဘွားရတဲ့ပုံကိုယ်တွေပဲလုပ်နေကြတာပဲလေကိုယ်ကာသွားကြည့်လိုက်ဘာမှကုသွားကုလို့မတွေ့ဘူးကုသွားကုလို့မတွေ့ရင်သန္တရာမတွေ့တာနဲ့တူတူပဲသန္တရာမတွေ့တာအပယ်ကိုဒီမဆက်တာနဲ့တူတူပဲ I don't care ပေါ့အေးကိုယ်ထဲမှာစောင့်နေတဲ့လူတွေပြောတယ် I don't care too come on ဘာလို့ဒီမဆက်မိလာခဲ့ပုံမှာပဲကိုချစ်တဲ့လူတယောက်အပယ်ကြတာမြင်ချင်သလားဗျမေးကြည့်အဲ့တော့ဒီဘဝပဲမချစ်ပါနဲ့ဒီဘဝမှာချစ်ခွင့်ရတဲ့ပုဂ္ဂိုလ်တယောက်ကိုနောက်မှာကို control လုပ်တာသင်ပေးလိုက်ပါအခုဒီတကာတွေကဦးစင်းနဲ့သိချင်မှလည်းသိမှာမဆိုင်ဘူးသိမသိကိုလို့ဒီတိုင်းပဲနော်မိဘလည်းဖြစ်ပါစေဆရာလည်းဖြစ်ပါစေရင်ကျေးသွားတဲ့လူတယောက်ဘဝမှာကံမကောင်းလို့ဆင်းရဲနေပါစေမမိုက်မဲဘူးမမိုက်တော့ဘာဖြစ်လဲဒုစရမလို့တော့အပက်မချဘူးပေါ့သူကစတိပဲဖြစ်တယ်ကိုယ့်ရဲ့မြင်ထဲမှာတော့ဆင်းရဲတယ်ပေါ့နော်သူကသူကျင်းနေနေတာဒုစရမလို့တာတော့ကျင်းနေစေကောင်းတာမရှိဘူးပြန်စဉ်းစားကြည့်ရင်ငါဘာဒုစရမမလို့ပါလားအမလီပစ္စည်းရှိတာမရှိတာတဲ့အပြစ်မရှိတာပိုကောင်းတယ်လေဗျာလူတွေကအပြစ်ရှိတာဂိမ်းမဆိုင်ဘူးပစ္စည်းရှိဖို့ဂိမ်းဆိုင်တယ်ဘလို့လူတွေလည်းမသိဘူးပရိုခက်ပါလေဒီနေ့တော့အားပါပဲပြောတာတော့နာတော့မနာနဲ့နော်ဒါတရားမလို့ပြောပြတာပါကျန်မေးဒီကိုလည်းမိဘဖြစ်တဲ့အခါမှာသာသမီကိုဒါတွေပေးခဲ့ရတာကိုလည်းမိဘဖြစ်လာတဲ့အချိန်မှာရောသာသမီကိုဒါမျိုးပေးနိုင်ပါမလားကြားယုံနဲ့အိမ်တော်မပြူကြပါနဲ့စီမအိမ်တော်ပြူကြပါရှင်မြရဲ့ပဲချင်းဒါကြောင့်မို့ဒီစာကိုလေဖြစ်နိုင်မဲ့ဆိုရင်ဒါ primary မှာကလေးကဖြည်းချင်းသင်ပေးသင်တယ်ဒါဘာသာရေးလို့မတွေးပါနဲ့ဘုရားဗမာတွေကဘာဖြစ်လို့အမြင်ချင်းနေလဲမသိဘူး narrow mind စိတ်ကိုခက်ချင်းတွေးတယ် open minded တွေးလိုက်ပေါ့မကောင်းတာကိုမလုပ်ရဘူးလို့လူတိုင်းသိရင်ရံမဖြစ်တော့ဘူးရံသူဆိုမရှိတော့ဘူးကောင်းတာကိုလုပ်ရလို့လူတိုင်းသိချင်ဒါ family ဖြစ်လာတာပေါ့ချိန်မောင်းတယ်မိသားစုပဲမိသားစုထင်ပါနဲ့ဘာဖြစ်လို့ဦးဇင်းတို့နိုင်ငံမှာအခုဒီရံဖြစ်လို့မပြီးသေးတာလဲဒါမျိုးကိုသူတို့ရဲ့မိဘတွေကိုလည်းမသိပေးခဲ့လို့မနာနဲ့တကယ်တော့သိပေးကြည့်ပေါ့မကောင်းမြေတာမကောင်းတဲ့လို့ရင်မကောင်းတဲ့အကျိုးကမျက်မှန်နေတာတန်ត្រာတော့တွေးတတ်လာမှာပေါ့ကောင်းတဲ့အကျိုးကညအများကြီးပဲတန်ត្រာတော့တွေးတတ်မှာပေါ့ဒါပေမဲ့သူတို့ they don't care ဂိမ်းမဆိုင်ဘူးအဲ့ဒါတခြားမဟုတ်မိဘကိုယ်တိုင်က don't care လောက်ခဲ့လို့သူတို့လည်း don't care ဖြစ်သွားတာဒါကြောင့်မို့ချစ်တယ်ဆိုတဲ့စကားနဲ့သူတို့ရဲ့ဘဝမှာတန်ត្រာရေးကိုတွေးပြီးတော့ဒုက္ခမှန်သိအောင်တော့သင်ပေးလိုက်ပါနော်ဒါအရေးကြီးပါတယ်ဒါအကုသို့ပြီးတော့ဒုစရိုက်အကုသို့နဲ့ဒုစရိုက်မတူဘူးနော်အကုသို့ကိုမထင်နိုင်ဒုစရိုက်လုပ်လိုက်မယ်အကုသို့ပြတဲ့ဒုစရိုက်မလုပ်ဘူးပြီးတော့ဒါကပုံညကရိယာဒါနာသီလဘာဝနာဒါကြောင့်သာသမီလက်ပါတယ်ပေးတတ်အောင်လုပ်ပါလှူတဲ့ဆိုစကားမပြောပါနဲ့ခွေးလေးတွေကျွေးတတ်အောင်စာကလေးတွေကျွေးတတ်အောင်သင်ပေးထားပါကိုယ်လက်ထက်မှာရှိတဲ့ပစ္စည်းတွေကိုသူများပေးလိုက်တော့လက်ပေါ့တာပေါ့နော်ပြီးတော့လာမယ်အတတ်တင်စီအတတ်သိစီဆိုတဲ့နေရာမှာသူတို့ရဲ့ဘဝအတွက်လိုအပ်တဲ့အတတ်ပညာကိုသင်ပေးရတာဦးဇင်းရလေတက္ကသိုလ်တစ်ခုမှာတီယူတက္ကသိုလ်အဲ့ဒီတက္ကသိုလ်တစ်ခုမှာသင်တန်းသွားပြီးတော့လေသင်တန်းသားတွေကပြောတယ်ရှင်ပြားတဲ့တချို့သားသမီးတွေကတိတ်တော်တာပဲစားတော်တာပြောတာဒါပေမဲ့လေမေဂျာကိုမိဘကယူပြီးတယ် like and dislike သူတို့သိရမှာသူဘာကြိုက်လဲခေဆိုတာတော့ရှိမှာပေါ့နော်မိဘတွေကလေနေရာတိုင်းမှာ
အုပ်ချုပ်ချင်တာဘလို့စိတ်တွေမွေးပြီးတော့မိဘဖြစ်လာတယ်မသိဘူးသူတို့မှာဖြစ်ပိုင်ခွင့်လုပ်ပိုင်ခွင့်လေးရှိပါတယ်ခွင့်တကူပေးလိုက်ပါကျောင်းသားတွေကပြောဘူးလေဒီတော့အခုကျောင်းတက်နေတာဝါသနာပါလို့မဟုတ်ဘူးပြောဝါသနာပါတာတကူသူ့ဝါသနာပါတာအင်ဂျင်နီယာသူ့ဝါသနာမှာပါတာကဆရာဝန်ဒါပေမဲ့မိဘကျေးဇူးဆက်ရင်ဘာဖြစ်တယ်ညာဖြစ်တယ်ပြောပြီးတော့သူစစ်တေးမှာထားလိုက်တာတော်တဲ့ကြောင့်သားကိုဗျ9နှစ်တိတက်ခဲ့တာဒါပေမဲ့မိဘတွေစကားကိုနားထောင်တယ်တာသမီဆိုတာနေပါသွားပြီဗျအခုက generation Z ဖြစ်နေပြီနောက်ထပ်လာလိမ့်မယ် generation Alpha သူတို့ကလေသင်တဲ့စာတွေရဲ့ရှိတဲ့အကြီးတွေရဲ့ဘုံမှာပြန်တဲ့မဟုတ်တော့ဘူးသူများနိုင်ငံမှာအတွေးခေါ်တွေကပြောင်းလဲအောင်လုပ်ပေးနေတဲ့ຢာရှိတော့တော်တန်လုံးယူမဆိုင်တော့ဘူးမိဘစကားနဲ့နောက်ထောင်တော့ဘူးအဲ့ဒါနဲ့သူနိုင်ငံကထွက်ပြီးတော့ကျောင်းတော့တက်တယ်လှုပ်လှုပ်တယ်ဆရာဝန်9နှစ်တက်ပြီအဲ့ဒါရက်လိုက်တယ်အင်ဂျင်နီယာပြန်တက်တယ်ဘာလို့မိဘစကားနောက်ထောင်စံမလို့တော့ဘူးလေကိုပစံပုံမှာကိုချစ်တော်ပုံမှာကိုရက်ပြီနေနိုင်တဲ့ချင်းရောက်ပြီအဖြစ်လို့လဲပေါ့တချို့ပြောမယ်မိဘစကားနားမထောင်ရင်အပဲကြမယ်လို့ကျန်ကျန်ဖန်ဖန်ရှင်သာရိပုတ္တရာပြည်ပါလားသူ့မိကတာရီရှိမှရူပတာရီပါတယ်ရူပတာရီသူ့မိကဓမ္မနာဝါဒဆိုတာအခုကိစ္စကဟိန္ဒူသူ့မိကဟိန္ဒူကိုယ်ွယ်တယ်ပြီးတော့သူ့ရဲ့သားကိုလေအင်ထောင်ပြုစီခြင်းနဲ့ပုံနာတွေရဲ့ယူဆကတဲ့သူ့ရဲ့သားတွေမှာသာသမီသူ့မြတ်မြည်မရှိဘူးဆိုရင်အမွေဆက်ခံခွင့်မရှိဘူးတဲ့ပြည်သူပိုင်းနိုင်ငံပိုင်းသိမ်းခံတတ်တယ်ပေါ့ရှင်သာရိပုတ္တရာမှာညီကောင်မ9ယောက်ရှိတယ်သာရိပုတ္တရာရှိတယ်ဥပဒေနာရှိတယ်စုံနာရှိတယ်ပြီးတော့ရေဝဒရှိတယ်ဒါယောက်ျားလေး4ယောက်ပြီးတော့ဆာလာဥပဆာလာတိတုပဆာလာမြို့သမီး3ယောက်အားလုံး9ယောက်ရှိတယ်ပထမဆုံးတာအကြီးဆုံးရှင်သာရိပုတ္တရာရှင်သာရိပုတ္တရာမဖြစ်ခင်ပေါ့ဥပဒေတာပေါ့ဥပဒေတာဘာလို့ဖြစ်တာကတည်တည်ခြင်းနဲ့တည်တည်ခြင်းနဲ့ကဘာတဲ့ကဘာတဲ့ဖြစ်ခဲ့ပြီသူ့ပါရမီကိုသူဖြစ်ခဲ့တာဖြစ်တယ်လို့သူ့ကျိုးသူရမှာပေါ့အဲ့မဒီဘောမှာဒီမင်းနဲ့သွားရမရဘူးအာသာအိမ်မှာယူရမယ်ပြင်ကလေးမှုရမယ်အမေဒီရူပသားကြီးစကားမပြောနဲ့ဒီပါရိသအလောင်းပါလေမိမရေမချစ်တတ်ဘူးဆူတောင်းထားတာတော်ထူးဆန်းတယ်ဒီဝတ္ထုတစ်ခုဟောမှာဒီမှာအကုန်ပြောလို့မပြစ်ဘူးဒီမှာအကုန်ပြောလိုက်ပြီးဟောစရာတရားမရှိတော့အဲ့ဒါမပြောဘူးနော်သူ့ရဲ့အမေကသူ့ကိုသူယူတဲ့ဝါဒတိုင်းယူစေခြင်းတယ်ပြီးတော့မိမယူစေခြင်းတယ်ယူအားမထောင်ဘူးဘာဖြစ်လို့လဲသူကြိုက်တာမှမဟုတ်တာဥပဒေကမကြိုက်ဘူးလေသူ့မကြိုက်တယ်သူ့မကြိုက်သူ့မယူပေါ့သူမကြိုက်သူမယူဘူးလေအဲ့ဒါနဲ့ကိစ္စကပြောပုံကံပြီးထွက်သွားတာပေါ့သိမ့်မုန်းတာဘာလို့စာကြည့်တယောက်တည်းမဟုတ်ဘူးနောက်ထပ်လာတာဥပဒေနာသူတို့ရဲ့မောင်နှမ9ယောက်ရေးပြီးကြည့်လိုက်မယ်ဥပဒေတာပြီးတော့ဥပဒေနာပြီးတော့စုံတာပြီးတော့စာလာဥပစာလာပြီးတော့ဒီတူပစာလာပြီးတော့ជីဝဒကြောက်ကြလေး4ယောက်အဲ့ကြောက်ကြလေး4ယောက်သူမီး3ယောက်အကုန်လုံးရဟန္တာတွေနော်အိုးစရာအိုးဘလို့တွေ့တယ်မသိဘူးသူ့ကိုကပထမဆုံးရဟန်းဝင်သွားတယ်သူ့မိကိုလုံးဝ against လုပ်တယ်အမေကိုမုန်းတယ်ပြောခဏမဟုတ်ဘူးအမေလောက်တာမကြိုက်ဘူးဒါပေမဲ့မကြိုက်ဘူးဆိုတာထုတ်မပြောဘူးလေကိုကြိုက်တာလုပ်သွားတာညနာဖြစ်သွားတယ်ဖះရလက်ရရင်ကပြောပြပစကနားမထားပါဖြစ်ဘာဖြစ်ဘူးဒါပေမဲ့ကိုလုပ်တဲ့လို့အမှန်ဖို့တော့လို့ကိုလုပ်တဲ့လို့မှားနေတော့
လာလိုက်မယ်နည်းတော့နေအဖေစကားနာမည်အမေပြောစရာဖြစ်လာမှာပေါ့ကောင်းတာတော့လို့ဒါပေမဲ့သူတို့ပြောတာမှားနေပါစေသူတို့ပြောတာမှားမယ်ကိုတို့တာမှန်မယ်ဆိုရင် don't care ဖြစ်လိုက်မယ်ခေါင်းရစလို့ပရမဆုံးထောတာဥပဒေတာနောက်ထပ်လိုက်လာတာဥပဒေတာသူ့မှာကဝင်ကန်တာတဲ့သူ့အဖေကဝင်ကန်တာပုံနာအဲ့အဖေကသေးပြီမိရရူပတာလေးဟုတ်ပြီနော်ဒီနေ့တော့တာလေးပို့တာအကြောင်းပဲအမေဥပဒေတာကအဖေမရှိတော့တဲ့တော့သူကအကိုကြီးတော့ဖားရပေါ့သာသနာ့မှာသင်ရထားတယ်ရှင်ဖျားတို့ဒီပြီးတော့အမေကတော့ဘယ်လိုနည်းနဲ့မှရှင်ပြုခွင့်ရန်ပြုခွင့်ပေးမှာမဟုတ်ဘူးဗျာဒါကြောင့်မို့ဒီပြီးတော့ကိုစာနာလို့ပဲပြောအာနာလို့ပြောပြီးတော့ရဲ့ညီလေးတွေပြီးတော့ညီမလေးတွေပြီးတော့ညီငယ်တွေသာသနာတဲ့ဝင်လာခဲ့မယ်ဆိုရင်အရှိမအချိန်မရွေးရန်ပြုခွင့်ပေးလိုက်ပါတခြားလို့မကြည့်နဲ့ဒီဝဒအငယ်ဆုံးသူသွားတယ်ကလေးလေးကျန်းတော့ဘူးလက်မခံဘူးအဲ့ဒါနဲ့သူကကလေးတဲ့ဩတယ်ကျွန်တော်အနိုင်ကျင့်နေပါတယ်ကျွန်တော်အနိုင်ကျင့်နေပါဆိုရဟန်းတွေကလန့်သွားဘယ်လိုဖြစ်တာတော့ဘာအနိုင်ကျင့်တာတော့မင်းတို့ငါဘာမှမပြောဘူးဒီပြီးတော့ရပိုင်ခွင့်ကုသိုလ်တွေကိုရှင်ပြတော်ကတားနေတာမလို့ပြီးတော့အနိုင်ကျင့်တယ်လို့ပြောတာတဲ့ကလေးရဲ့ရှောင်းမပြောနဲ့ငါတို့သာသနာဆိုတာကခွင့်ပြုချက်ရှိမှဝလို့ရတာရှင်ပြခွင့်မပြုနိုင်စရာအကြောင်းမရှိဘူးတဲ့ရှင်ပြဒီအကိုတော့သိမှာပေါ့တဲ့တာရိပုတ္တရာဥပဒေသာဆိုဟုတ်တာသိတာပေါ့အဲ့ဒါဒီအကိုရင်းပဲဒါကြောင့်ဒီကိုပို့ပေးမှားထားပြီသားအဖေအမေကသဘောမတူဘူးလုံးဝသဘောမတူဘူးနောက်မှသူကဒီခန်းဒီမှာဒါသာသမီဝတရားကြောင့်မှပြောပြပေးမယ်ဒီဥပဒါလေးပုံလေးမှအကြောင်းဒါကြောင့်မို့ဘယ်သူကမှအပြည့်မပြောနဲ့နော်မိဘစကားနားမတယ်ဘာဖြစ်နေညာပြီဘာဖြစ်ပါဘာဖြစ်ဘူးစနကမင်းသားချဖို့မှာပေါ့အမေစကားနားမထောင်ဘူးအမေကပြောတယ်သားရဲ့သွားမလုပ်ပါနဲ့သွားမတတ်ပါနဲ့မရဘူးတော့မှာပဲပြောမှာပေါ့အမလီမိဘစကားအမေစကားနားမထောင်လို့ရင်းနေတယ်ပေါ့ဝရိယပါရမီကိုပြဖို့အတွက်အကြောင်းဖန်တာလားပြင်ဖြစ်တော့တာပဲမဟုတ်တာတော့မလုပ်ပါနဲ့ဟုတ်တာလို့ဖို့ဆိုရင်မိဘစကားဖြစ်နေပါစေကြည့်စားစရာမလိုဘူးအမေကမဟုတ်တာပြောနေကိုကမဟုတ်တာနားထောင်မှာလားဒါကြောင့်အတတ်သင်စီဆိုတဲ့စကားနာမကောင်းမြတ်တာကောင်းနေတာဥစ္စာမပြောတော့ဘူးနော်ဒီတော့သိတော့အဲ့ဒါတော့အကျက်ချက်မပြောတော့ဘူးအတတ်သင်စီခုနကလေးပြောတယ်တပည့်တော်ဘာဖြစ်ချင်တယ်ဆိုတစ်ချက်လေးကိုမမေးဘူးတဲ့အာနာရှင်သိဆန်တဲ့အမေဖေးပေါ့ဒီပေါ်လီအာနာရှင်အောက်မှာနေတာကြာလာလို့သူအာနာရှင်ဆန်လာတာအပသနာရှင်လေးစားတဲ့အနေနဲ့မိကိုမေးတယ်ဒါဘာဖြစ်ချင်တာလဲသမီးကဘာဖြစ်ချင်တာလဲနည်းနည်းလေးကိုမေးလို့မရဘူးလားဗျာဘာဖြစ်ရမယ်ညာဖြစ်ရမယ်အာနာရှင်ဆန်တဲ့ကံဆိုတာပြောတိုင်းဖြစ်တာမဟုတ်ဘူးလူတွေမှာလေ right ဆိုတာရှိတယ်သူတို့တရားကျင့်တဲ့နေရာရောက်ရင်ပြောပြမှာပေါ့ right အရင်ကလောက်ခဲ့တဲ့အလုပ်တိုင်းဒီဘောမှာသူကြိုက်တတ်တယ်ဗျအဲ့ဆိုသူ့ကို chance တခုတော့ပေးတင်တာပေါ့ဘာလို့လဲဆိုဒီဘောမှာရှင်းတန်းဘောကသူရှင်းတန်းမှာကိုကသေသွားမှာအဲ့တလုံးအုတ်ထစ်လို့မရဘူးအဲ့ဒါကြောင့်ဒီဘောအတွက်နေပြီးတော့သူတက်ချင်တာကိုတင်ဝင်ပေးလိုက်ပါဗမာနိုင်ငံမှာတော့ဆိုရင်တော့တန်းနေတော့ဆယ်တန်းဒီပေါ့တာရီဂုံတို့ဘယ်နဲ့ပါတာသွားမမေးနဲ့ကျိုးစားအောင်တာပြောမိဘတွေက encourage လုပ်ပြရမှာလေဒီမဲ့တော့မှမဟုတ်ဘူးသူကမဟုတ်ဘူးငါတို့အိမ်ဘေးကဟုတ်ပါတာရထားတယ်ဒါတော့မှသူတို့ကကျူရှင်မတက်နိုင်ဘူးနော်နေကငါကျူရှင်ထားပေးထားတာ special ထားပေးထားတာနင်းမအောင်လို့ pressure ပေးတာဟိုင်းလေကြားလိုက်သေးတယ်ခုံထိုးတစ်ပါးသာရတယ်စစ်ဆိုင်လို့သွားတာဘာဖြစ်လို့ဆိုအမေဖေးကတအားနှိတ်ကွက်တာနင်ကဘာဖြစ်တယ်ညာဖြစ်တယ်ငါတို့ဒီတော့ကုံကြခံတာမှန်ဘာဖြစ်တော့မှန်ဒီလိုတော့မခံနိုင်တော့ဘူးမှန်တာပေါ့သူ့ရဲ့ဘဝမှာယုံကြည်ရပါတယ်ဆိုတဲ့မိဘတွေကိုယ်တိုင်ကသူ့ကိုမယုံကြည်ဘူးလေအဲ့တော့ငါဘဝဘာလို့မှလဲတတ်သေးသွားတာအဲ့ကျမှအဲ့ဒါမိဘကျေးဇူးလား
ပြောမကောင်းဘူးကြားလိုက်သေးတယ်အဲ့ဒါဒီမဲ့မလုပ်ပါနဲ့ဒါပေမဲ့ encourage လုပ်ပါအဲ့တော့လို့ရပါတယ်ဦးဇင်းတို့950စံတိပတ်တွေမှာဝိရိယကျိုးစားတဲ့ပုံကိုယ်ကြီးကဘယ်လောက်ထိအကျိုးရတယ်ဆိုတာပြောပြလို့ရပါတယ်ပြီးတော့ပညာသုံးတန်ဆုံးဖြတ်တဲ့ပုံကိုယ်တွေဘယ်လိုကျိုးရတယ်ပြောပြဖို့ကိုရီးယားကိုင်းပဲထိုင်ကြည့်မနေနဲ့ဒီကိုချစ်တဲ့သားတရားရဲ့ဘဝကိုလက်ပြပြဖို့အတွက်ဘုရားရဲ့တရားတော်ဒီလောက်သိတဲ့တာပေါ့ဘာမှလည်းမသိဘူးပြောလိုက်ပြန်ဖုန်းကြီးကအခုဖုန်းကြီးသွားမေးလေဖုန်းကြီးသွားမေးလေကြာရင်မိဘတွေကိုသားသမီးတွေကသိပြီးအထင်မကြည့်တော့ဘူးအခုနောက်ပိုင်းကိုပို့ဆိုလာပြီပြောလို့နားမထောင်တော့ဘူးအဲ့ဒါတော့ပြောလာတယ်အရင်ကသားသမီးတွေနဲ့အခုသားသမီးမတူတော့ဘူးဗျာအခုပြောရင်နားမထောင်တော့ဘူးဒီလိုတော့သေးသေးရှင်းဆိုရှင်ဟုတ်တာပေါ့ကိုငတုံးကြီးကိုဘာမှမသိတာလေဒီလိုဆိုဒီနေ့မှထိုင်းနေတယ်ဒီနေ့မှထိုင်းနေတာပဲဟုတ်တယ်တော့မှမသွားတတ်တာအခုကမတူတော့ဘူးလေ21ရာစုရောက်နေပြီဒါကြောင့်မို့စလို့က mutual respect တယောက်နဲ့တယောက်လေးစားတတ်ဖို့လိုအပ်တယ်လေခက်ရှိကိုပြောတာမဟုတ်ဘူးသူ့ကိုလည်းလေးစားဖို့တော့လိုတာပေါ့ဒါပေမဲ့မင်းလုပ်ချင်တာလုပ်ဖို့တော့ခွင့်မပေးနိုင်ဘူးဒါကြောင့်မို့သားသမီးတွေကိုထိန်းတဲ့နေရာမှာပေါ့နော်ဒီလိုမပြီးဘူးချင်းနဲ့ဖန်ဆက်ပြောမှာဟုတ်ပြီနော်အတတ်သင်စီဆိုတာကအတတ်မွေးဝမ်းကြောင်းအတတ်ပညာဖြစ်ရင်ပြီးပြီအဓိကဒါပဲအတတ်မွေးဝမ်းကြောင်း88ကမှအရှင်းနဲ့နောက်ပေါင်းတဲ့ဂျာမနီနိုင်ငံအခုကမ္ဘာမှာထိတိုက်မှာဖြစ်လို့ရောက်သွားတာအဓိကအတမွေးဝမ်းကြောင်းပညာကိုအတမွေးဝမ်းကြောင်းပညာကျောင်းတွေပေါ့နော်များများရှိတယ်လူတိုင်းကလေအတန်းစာကိုစိတ်ဝင်စားခြင်းမှာစိတ်ဝင်စားတာဒါမဲ့လူတိုင်းကချမ်းသာခြင်းတယ်ချမ်းသာခြင်းတဲ့ပုဂ္ဂိုလ်တွေအတမွေးဝမ်းကြောင်းပညာကျောင်းတွေလိုအပ်တယ်အတန်းစာဆိုတာသူတွက်ကြည့်လိုက်တယ်7နှစ်နောက်ထပ် plus 4နှစ်14နှစ်အားရဘာမှမရသေးဘူးမထူးဘူးဒီတော့လုပ်မယ် up to you ဒါပေမဲ့ဗမာနိုင်ငံမှာမရှိသေးဘူးအတန်းကျောင်းတွေကြီးပဲဖွင့်ထားတာဒါအပြည့်ပြောတာမဟုတ်ဘူးနော်အတန်းကျောင်းနဲ့ဖွင့်ရမယ်အသက်မွေးဝမ်းကျောင်းပညာကျောင်းနဲ့ဖွင့်ရမယ်မရှိတော့ရှိတယ်နည်းနည်းလေးပစ္စည်းနှောက်တော့လေးပဲရှိတယ်လူဦးရေနဲ့ဆိုရင်ဒီမန်းကများပြီးတော့ supply ရနေတယ်ဒါကြောင့်ဗမာနိုင်ငံမတိုးတက်ဘူးနောက်ဆုံးသူတို့14နှစ်ဝယ်ရလာတယ်လုံးဆရာမရှိဘူးဟုတ်တာပေါ့အခန်းထဲမှာပဲအတန်းထဲမှာပဲစာအုပ်ကန်ပြီးတော့ဘိုးဘေးကန်ပြီးတော့နေခဲ့တဲ့ပုံပုံတွေရောက်လုပ်တဲ့အလုပ်လုပ်ပေါ်မဖြစ်နိုင်ဘူးလေဒီမဲ့ experience ရှိပြီးသားအဲလိုဝါသနာမပါဘူးဆိုတာမရှိပါဘူးဝါသနာပါတဲ့ live လုပ်တဲ့အကြောင်းတွေလည်းဖွင့်ပေးတင်တာပေါ့အဲအတန်းသင်စီဆိုတာစကလုံးလေးပြောတာအတန်းနော်အတန်းတင်စီမဟုတ်ဘူးအတန်းသင်စီငါသားကဘယ်နဲ့တန်းရောက်သွားပြီငါသားဘယ်နဲ့ပြောစရာမလိုဘူးငါသားဘယ်လောက်တက်သွားဆိုတာသိဖို့လိုတယ်အမနေ့ဖန်ကြထပ်ပြောပြမှာပေါ့နော်ပမာရီအားနေချက်ညာကြီးပဲအများကြီးပဲသားသမီးချစ်တဲ့ဆိုစကားအောင်ပါလေသားသမီးကိုဒီပုံသွင်းထားတာပုံစံခွဲလေးတော့မနေခိုင်းတာကိုကြတော့လှုပ်ချင်လို့သွားကြံသွားပြီသူကြတော့လွတ်လပ်ခွင့်မပေးမလောက်ပါနဲ့လူပါဒါကြောင့်မို့အတတ်သင်စီဆိုတဲ့အတိုင်းသူ့ရဲ့ဘဝမှာသူ့ရဲ့အသက်မွေးဝမ်းကြောင်းနဲ့ပတ်သက်ပြီးသူပါကြိုက်တယ်ပေါ်ပေမလိုက်ပါနဲ့ဆရာဝန်ခဲ့ဆိုဆရာဝန်ခဲ့ဆရာဝန်ဖြစ်ဆရာဝန်ဖြစ်တင်မောသားတင်မောသားသူကြိုက်တာသူလုပ်မှာကိုက support လုပ်ဖို့ရှင်ဗျာကလေးတွေကမလိုဘူးနော်သူလုပ်ချင်လုပ်လိမ့်မယ်မှန်တာပေါ့မကောင်းမြတ်တာကောင်းညွန်နဲ့သိမမသိပေးတာမကောင်းတာကိုတားနိုင်ရမယ်ကောင်းတာကိုပြနိုင်မယ်ဆိုရင်ပညာသင်တဲ့လူတွေကမကောင်းတာလုပ်ပါမလားမလုပ်ဘူးအခုမိဘတွေကပိုက်ဆံရှာတယ်သားသမီးကိုကြောင်းထောက်ဝယ်စေကူတယ်ဘာပညာမှအသိပညာမသင်ပေးဘူးအတတ်ပညာပဲသင်ပေးတာပထမဆုံးအသိပညာသင်ပေးရတယ်အဲ့ဒါလူတယောက်အရေးကြီးသွားတယ်အတတ်ပညာမသင်လို့မရဘူးဘာဖြစ်လို့ဥစ္စာတော့ create လုပ်ဖို့ creativity ဆိုတာအတတ်ပညာရှိမှာသူများထွင်တဲ့ပစ္စည်းပဲသုံးတာမဟုတ်ဘူးနဲ့ကိုထွင်တဲ့ပစ္စည်းကိုသူများသုံးလို့ရအောင်အတတ်လို့တယ်အဲ့ကိုတော်ကိုသူသိုံနဲ့ပစ္စည်းမထွင်နိုင်ဘူးနော်မရဘူးကိုတော်ကိုသူသိုံနဲ့မရဘာပစ္စည်းမှမထွင်နိုင်ဘူးအိမ်လည်းမဆောက်တတ်ဘူးကိုတော်ကိုသူကကိုကိုပဲကောင်းအောင်နေတတ်တာဒီခန္ဓာကိုယ်ကောင်းအောင်နေဖို့အတွက်ပစ္စည်းမဖန်တီးနိုင်ဘူးအဲကြောင့်အတတ်သင်ဖို့လိုဖို့လွတ်ပါတယ်နော်မနေ့ကထပ်ပြောတာဟုတ်အဲကြောင့်ဒီနေ့နောက်တော့မရနဲ့ပေါ့နော်ကိုပြင်ပေးမတိမတာလေးပေါ့နော်ငါသားရည်သမီးတွေမွေးထားတာဟုတ်ပါပြီငါအမေအဖေဖြစ်ခဲ့ရလားပြီးတော့လက်ဦးဆရာကော
ဖြစ်ခဲ့လားမဖြစ်ဘူးဆိုရင်အချိန်ရှိပါသေးတယ်သင်ပေးလိုက်ပေါ့ပြောပေးလိုက်ပေါ့ရှင်ပြဒီချိန်မှတော့မရတော့ဘူးရတာမရတာကျင့်တာမရတာသူတော့ပြောတာမပြောတာဟုတ်တော့အိုးတော့ခက်ပါတယ်အဲ့ဒီလိုမိဘတွေများနေလို့ပမာနိုင်ငံမှာလေအခုထိပြဿနာမရှင်းနိုင်မိဘကမွေးလာတဲ့သားသမီးတွေပဲပြီးတော့သားသမီးကမွေးတယ်မိဘမဟုတ်ဘူးမိဘကမွေးတဲ့သားသမီးကြီးပဲကြောက်ဖို့မှာပေါ့ယခုလုံးလူငယ်နောင်ငယ်လူကြီးအတိတ်ကသူတို့ကလူငယ်တွေအခုလူကြီးဖြစ်နေကြတာဘာဖြစ်လို့အမှားကိုစက်တက်ကျွလွန်မှုကြိုးစားနေကြတာလဲအမှန်မသိလို့ပေါ့မှားတာမှားမှန်လည်းမသိအမှန်မှန်လည်းမသိလို့ပေါ့အဲ့ဒါဘသူရဲ့တောင်းလဲမိဘရဲ့တောင်းပဲမိဘတွေသာတောင်းကြည့်ခဲ့မယ်ဆိုရင်သားသမီးတွေမှားစရာမရှိပါဘူးကျက်တော့မှားခံလူတယောက်ပါလေအမှားရဲ့အကြောင်းနဲ့အကျိုးကိုတကယ်သိတော့ရင်မမှားရဲဘူးဗျခက်ပါလေတော်တော်ခက်ပါဟောဒါကြောင့်သင်ကြပါဒါပြရပါနော်ပြီးတော့သင်မိဒီနေ့မနေပါနဲ့သင်ထားတဲ့ဟာကို sharing လုပ်ပါဒါ sharing လုပ်တာ sharing is caring ကိုချစ်တဲ့သူတယောက်ကို give ဆိုင်တဲ့ဆိုရင်ကိုသိတဲ့အသည့်ကိုပြောပြဖို့ပုံမလေးပါနဲ့ခက်တာကလေဗမာတွေကဖျားသွားကြောင်းတယ်လောက်ပဲလုပ်တာခေါင်းထဲကိုဝင်နှလုံးသားထဲမှာတိအောင်မလုပ်ဘူးဒီပေါ်လေးတဘွားစာပဲကြည့်တာကိုတဘွားဆန်မီဒီယာကြီးများကိုဗျသတ္တရာကိုကြည့်ပါဘဝတခုတည်းနဲ့မပြီးဘူးနော်အခုမျက်စိမှိတ်ပြီးသေသွားရင်နောက်ထပ်ဘဝတစ်ခုရှိနေအောင်မှာပါပဲနောက်ထပ်ဘဝတစ်ခုဆိုတော့ရှိနေအောင်မှာပဲဒါမဲ့လူတယောက်ပါလေကောင်းတာကျင့်တာများရင်နောက်ထပ်ကောင်းတာပဲကျင့်နေတာမကောင်းတာလုပ်တာများရင်မကောင်းတာပဲလုပ်ချင်တာဟာအဲကြောင့်ငါကြောင့်လူတယောက်ကမကောင်းတာကိုလုပ်တဲ့အကျင့်ရှိသူမဖြစ်စေရအောင်ရှင်ပြရဲ့ဘလောက်ပြောသူမှနားမထောင်တာပြောပါလိမ့်မယ်နားထောင်ရောပြောခဲ့ရလားအာနာတံမပါရဘူးကျင့်နာတံပါတယ်ဒါပေမဲ့မိဘတွေကလေငါမိဘငါတို့ဆရာငါပြောတာနားထောင်ဘယ်တော့မှနားထောင်ရင်မနားထောင်ဘူးပေါ့လူတယောက်နားဝင်အောင်ပြောရမှာပေါ့တရိတ်ဆန်ကိုတောင်မှနားဝင်အောင်ပြောလို့ရတာပဲအဲ့တော့ယုံစမ်းပြောမယုံဘူးလေချစ်သားကြီးဒါလေးတော့ယုံမေးပါဦးဝုန်းနဲ့ယုံသွားတာဖိဆန်တော်မှနူးညံ့ညင်သားပြီးတော့ချောတဲ့စကားကြိုက်သေးတာပဲဘာဖြစ်လို့လူတွေကိုချောင်းနေရတာလဲလူကိုချောင်းရင်ကြောက်မှမထင်နဲ့မကြောက်ဘူးဒါပေမဲ့ချောရင်တော့ပြော့တယ်ဗျလူတိုင်းမှာလောဘရှိတဲ့အတွက်ကောင်းတာကိုကြိုက်တယ်ဗျအဲကြောင့်ချောပေးလိုက်ပါနော်မချောက်ကြပါနဲ့6တိုင်းမကြောက်ဘူးဒါပေမဲ့6တိုင်းပြောတာတော့အမှန်ပဲပြောနော်အဲကြောင့်မိဘဝတရားကြည်ခဲ့မဲ့ဆိုရင်သားသမီးဝတရားကြည်ကြမှာပါပဲနော်နောက်ထပ်ကြံသေးတယ်အဲ့ဒါတခြားကြောင့်မဟုတ်ဘူးဘာဖြစ်လို့ဒါတွေမလုပ်တာလဲဆိုရင်အပ္ပသနာဝိရဇာကိုနားမလဲဘူး mutual respect မရှိတော့ထိမဝသားသမီးနဲ့မိဘကြမှာ balance မဖြစ်ဘူးထိမဝဆိုတာကပူပေါင်းလောက်ရတာလေသားသမီးလိုအပ်ချက်ကိုမိဘလုပ်ပေးရမှာပေါ့မိဘလိုအပ်ချက်ကိုသားသမီးလုပ်ပေးနေမယ်လေဒါထိမဝပဲလေဒါကဝေယဝဆနဲ့ဆိုင်တယ်ဘာဖြစ်လို့သားသမီးတွေကမိဘမသိတတ်တာလဲဆိုသိတတ်အောင်မသိပေးခဲ့လို့အဲကြောင့်ကိုယ့်အားနည်းချက်ကိုကိုယ်တိုင်ဝန်ခံနိုင်ပါသူတို့ကလည်းမကောင်းပါဘူးမှန်တယ်ကိုကဘယ်လောက်ကောင်းလဲမေးကြည့်နော်နာတော့မနာပါနဲ့ဦးဇင်းတို့မှလည်းမိဘဆိုတာရှိပါတယ်ဦးဇင်းတို့မှလည်းကိုယ်လေးတွေဆိုတာဒါသားလေးတွေပါပဲသမဏတာအပိစ္ဆာသားမနေတော့ကိုယ်ဆိုတာကရဟန်းရသားပါပဲသွေးမတော်သားမစားပဲနဲ့ဦးဇင်းတို့ဒီအမွေကိုပေးဖို့စဉ်းနေဖြစ်နေတယ်ဒီကြောင်ကြီးပြောပြီးသားသူတို့မင်းတို့ဘယ်တိုင်းအောင်ရင်ဘယ်ခန်းရမယ်ဘယ်လိုရမယ်ကြာရတာကိုယူကိုယ်နဲ့သွေးတော်သားစားတာမဟုတ်ဘူးဒါပေမဲ့ကောင်းရင်တော့ chance ရှိပြီသားကိုယ်နဲ့သွေးတော်သားစားတဲ့လူတယောက်ကိုတောင်မှဒါမျိုးမလုပ်ပေးနိုင်ဘူးဒါမေးကြည့်ပါနော်အချိန်မနောက်ခင်ပြင်ကြပါရှင်ပြရင်မတတ်နိုင်တော့ပါဘူးတတ်နိုင်ပါသေးတယ်ရှိပါသေးတယ်နောက်ထပ်ရှိသေးတယ်နော်ဟိုတရားကြီးအများကြမှာသေးတယ်ဒါကြောင့်အပ္ပသနာဝိရဇနှစ်ပါးလောကသိခတ်ပါတယ်ဘာဖြစ်လို့မသိလို့ဒါကိုသီလလို့သူတို့ကမထင်ဘူးအဲမိဘတွေကလေဖျားသွားကြောင်းတင်မှာကုသိုလ်ဖြစ်တာမဟုတ်ဘူးအိမ်မှာနေနဲ့ပါသမီတွေရဲ့ဘဝကိုပြုပြင်ပေးတာလည်းပဲသီလပြေဆုံးတာပါပဲအဲ့ဒါကိုနင်းလို့ရှိနေလို့ငါဖျားမသွားရဘူးကြောင်းမတက်ရဘူးအခုလိုများတယ်အေးပေါ်လေအေးပေါ်သဘောပေါက်ပေါ်လေတော်ခက်ပါလေအဲကြောင့်မို့ဒီတရားကိုတော့နားထောင်နိုင်မှာမဟုတ်ဘာဖြစ်လို့သူတို့နားထောင်တာချောတဲ့တရားတွေကြီးပဲ
ပြောတယ်အပြစ်ပြောတဲ့တရားမှဖြစ်တာဒါအဖြစ်ကိုပြောပြတာပဲဥစဉ်တွေးနေမိနေတာကိုဒါကြောင့်မို့ကိုတောင်းကိုကြည့်ပါလေကိုဘက်ကကိုလုံးရင်ဘယ်သူ့ကိုမှဒီဆက်ရမလို့ဘူးကိုဘက်ကမလို့ပြဿနာတက်တာဒါကြောင့်မို့အရင်ကမိကောင်းဖခင်နေကြလို့အခုသားဆိုသမီးဆိုတွေများနေတာဒါပေမဲ့အခုသားဆိုသမီးဆိုတာပြောတာသူတို့မိဘဖြစ်နေပြီသူတို့ကိုယ်တိုင်ကသားသမီးကိုလမ်းမပြနိုင်ရင်သူတို့သားသမီးလည်းဒီလိုပဲဖြစ်နေမှာ generation to generation ကောင်းတဲ့ generation တွေကိုမွေးဖို့စိတ်မကူပဲနဲ့တော့ဖတ်ပါလေလွယ်ပါအောင်နော်ဒါကြောင့်မို့မလွယ်တဲ့ထက်ကနေတော့လွယ်အောင်ဆိုလို့စူးစမ်းစေချင်ပါတယ်နောင်တော့မရကြပါနဲ့နောင်တော့ရဖို့တော့သင်တာမဟုတ်ဘူးတရားဟောတဲ့တိုင်းဥစဉ်ကိုပြောပြတာပါဒါလောကနဲ့နည်းနည်းရှင်းပြတာပေါ့နော်ဒါကြောင့်မို့ကိုယ့်ဘက်ကအာနဲ့ချက်ရှိခဲ့မယ်ဆိုရင်အားရှိအောင်စူးစမ်းလိုက်ပါဘုရားဝါဒမှာပြင်လို့မရဆိုတာမရှိပါဘူးပြင်လို့ရတာကြီးပါပဲနော်အဲကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာမိဘကမိဘဝတရားကြည်ပြုံးအောင်သာသမီကသာသမီဝတရားဆရာကဆရာဝတရားတပည့်ကတပည့်ဝတရားကြည်ပြုံးအောင်ရွတ်ဆောင်ရတဲ့အပါဇာနာဝေဝဆဆိုတဲ့သီလကိုပြည့်စုံစွာကျင့်ကြံကြုတ်ကိုအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်ခြားထင်နေသိမြင်ပြီးဘုရားဆရာရှိတဲ့အရိယတော်များမျက်မှောက်ပြုပြတဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘောဓသာသနာစီရံတိဋ္ဌတုဘောဓသာသနာစီရံတိဋ္ဌတုဘောဓသာသနာစီရံတိဋ္ဌတုသာဓုသာဓုသာဓုနန္ဒုတိနန္ဒများကိုကျမ်းမှာစိတ်ချမ်းသာကြပါစေ